你要讲，太。你讲嘛嘞？结束。你掉，不会吧？好准的包。行吧。今天你们讲，听说就讲西藏那边没了吧？就嘛，把医院这嘛没修吧。 你们搞什么？毕竟为了买几年债，去太阳太阳办。
ကျုပ်ကစားပြီ။မင်းကဘာမှလည်းမစားပါနဲ့။ခင်းရလေတဲမဲ့ခင်းရလေ။နည်းနည်းစားပါလို့ခင်းရဆက်ရအောင်။စားမရှိဘူးပုံမူးနေလေ။ခင်ဗျာပြောတော့မယ်ခင်ဗျာဒီမှာခင်ဗျာကြုံမင်းနေလေခင်ဗျာဘယ်သွားမှလဲဟုတ်အမပါခင်ဗျာမဖြေချင်းတော့လားအမဖြေချင်းလည်းရပါလေငါကိစ္စမဖြေတော့ကျွန်တော်ဒီတိုင်းမေးကြည့်တာပါဟုတ်ပါဘူးကျွန်မပြောတော့မင်းတို့မဟုတ်ဘူးလေဗျာဟုတ်မြားဒီကားကြီးကိုစီးလာတယ်ဗျခင်ဗျားမှာဥတီချက်ဆိုတာရှိရမှာဟောဗျခင်ဗျားလေစာလို့ကျွန်မမိဘရေပြန်လို့ပဲကျွန်မမပြန်ချင်တော့ချက်ပဲမရောက်တော့မယ်လို့စဉ်းစားနေခင်ဗျားလေဟာဟုတ်အကျိုးချမ်းပေးရမယ်ဆိုရင်ပေါ့ဗျာခင်ဗျားနေမကောင်းဖြစ်နေတာအဲ့တော့ခင်ဗျားမိဘရေကိုပဲခင်ဗျားပြန်သင့်တယ်လို့တုတ်ထင်ခင်ဗျားမိဘရေမပြန်ဘဲနဲ့တခြားနေရာကိုရှောက်သွားနေမယ်ဆိုရင်ခင်ဗျားကမိန်းကလေးတယောက်ကိုပြီးတော့ဒီမကောင်းလေးဖြစ်လာဆိုခင်ဗျားတို့အန်တီရရှိလို့ပြောတာပါအဲ့လိုပြန်ခင်ဗျားကျွန်တော်တတ်မလို့ခင်ဗျားတတ်လောက်ပါဘူးဗျာခင်ဗျားဒီတော့သမီးချော်ချော်လေးမွေးထားတယ်ဗျာခင်ဗျာမတက်ပါဘူးပြီးတော့ဒီမှာမိဘသားသမီးကိုတက်ရုပ်ထုံးတယ်မရှိပါဘူးဗျာဘာဖြစ်ကြောင်းကျွန်မသိတယ်ကျွန်မပြန်ရင်ခင်ဗျာအိမ်လည်းမပြန်ဘူးအိမ်ပြန်လည်းခင်ဗျာပြန်ခင်ဗျာတက်ပါစေအများရဲ့ပြဿနာတော့ကြီးပေါ်တယ်ကြည့်ရမသိဘူးကျွန်တော်ကောင်းနေတယ်။ကြာ။ခင်ဗျားပြောလိုက်ပါ။ကိုဝင်ရင်းနဲ့တော့ပြောလိုက်တာ။ဟာ။ဒါဆိုခင်ဗျားဘိုက်ကြီးနေတာပေါ့။ဟာ။ကိုကားပေါ်မှာကျုပ်ပေါ်မှာအန်ချတာ။ဒီပါခင်ဗျားအန်လာရေကတော့ခင်ဗျားဘိုက်ကြီးနေလို့ပေါ့ဟုတ်လား။ဟာရှင့်ပို့ဖို့ပြပါရှင့်။ဟာရှင့်တော့တခါတခါထားလာပြီးအော်ဒါတယ်။ဟုတ်ပါရဲ့။မာရှင်ပြောမြန်မာပြည်နဲ့။အော်အဲ့လိုမတွေးပါနဲ့ဗျာခင်ဗျာလေ။ဟိုကျောက်ကလေရုပ်တရက်ကြီးမထင်ထားတဲ့စကားကြားလိုက်ရတော့ကျောက်တကယ်အံ့ဩသွားလို့ပါဗျာ။ Sorry ပါ။ဟာ။ဒီပေါ့။အဲ့ဆို။ခင်ဗျာရဲ့ပြဿနာနဲ့အဲ့ဒီပုံဝင်ပေါ့။အဲ့ဒါလေ။ခင်ဗျာအဖေကတတ်မယ်ဆိုတဲ့အိစားနဲ့ဆက်ဆက်မှုရှိနေတာ။ဟာအေးဒီမဒီမဟုတ်ခင်ဗျာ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 အဲ့လိုတော့ငုံငုံတက်လေခင်ဗျာခင်ဗျာကိုကျောက်ဘာအနေမှမပေးရသေးဘူးနော်ဒီမဒီမဒီမကျောက်ကဒီလိုကူညီမလို့မေးတာပါခင်ဗျာအဲ့လိုရေငုံငုံပါနဲ့ခင်ဗျာဒီမိုင်းကြည့်ပါမကောင်းပါဘူးခင်ဗျာခင်ဗျာလေကျမမြေလက်သူပါကျမမိဘတွေကမြို့မှာပြေဆုံးနေသူတွေပေါ့ကျမဝါဒနာပါတဲ့အလှပြင်တင်နေဦးရန်ကုန်မှာတော့တပ်ဖို့မိဘတွေကိုခွင့်ထောင်ခဲ့တယ်။ဒါပေမဲ့သူတို့ကခွင့်မပြုခဲ့ကြဘူး။ကျမဆွတ်သွားခဲ့တယ်။မိမရတော့ဖေဖေနဲ့ဦးလေးမတရားကျမကိုကူညီပေးပါလေ။ဒီလိုနဲ့ကျမတင်တက်ဖြစ်တယ်ပေါ့ရှင်။အဲ့ဒီချိန်မှာသူနဲ့တွေ့တာပဲသူဆိုတာဆီလင်းပိုင်ဆိုတဲ့လူပဲသူလည်းမိဘတွေကပြည့်ပြည့်စုံစုံရှိပုံပါပဲရန်ကုန်မှာအတိမိတ်ဆွေမရှိတဲ့ကျမဆီလင်းပိုင်နဲ့ချစ်သူတွေဖြစ်ခဲ့ကြတယ်မိဘတွေကန့်ကွက်နေတဲ့ကြာကျမတို့မြောက်လက်ထပ်ဖြစ်ခဲ့တယ်။ကိုကလည်းကွာအားအားနဲ့ရရှိလို့ပုဂ္ဂိုလ်တရားကိုလာရှိလို့လူကြီးရေဆိုတာဒီလိုပဲတွေ့ရ
သူတို့သဘောမတူတဲ့လူနဲ့လက်ထပ်လိုက်လို့ရှင်စိတ်ဆိုးကြဒေါသထွက်လိုက်ကြမှာဒါနဲ့သဘောမတူတဲ့လူကိုပြီးတော့လည်းခွင်လှလိုက်တာကြီးပါပဲကွာကိုယ့်ဘက်ကသဘောထားကြောင့်မဟုတ်ပါဘူးဟိုကကိုယ့်ချစ်လို့ဒီလမ်းကိုရှောက်ခဲ့တာပဲလေကိုယ့်ဘက်ကပါကိုကိုပြစ်ပယ်လိုက်တာဆိုတော့ကိုမျက်နှာငယ်မှာပေါ့ကိုကဒီမှာတိုင်းဝိုင်းမရှိပါနဲ့ကိုကိုကတိုင်းဝိုင်းရှိရတယ်ကိုကိုတိုင်းဝိုင်းကြမှာအော်မသိဘူးကွာအပိုးကလည်းကိုကိုကပို့အရန်ချက်တာပဲသိတယ်အဲ့ဒီစိတ်နဲ့အရာရာကိုဆွန့်လွတ်ခံနိုင်အဆုံးရှုံးခံနိုင်တယ်ကွာပြီးတော့ကိုကကိုကိုနာမှာရှိနေပြီပဲကိုကိုအလိုကြလဲအားလုံးလိုက်ရောပေးနေပြီပဲအားကြောင့်ကိုပို့ကိုကိုနော်ကျမမိဘတွေကလည်းစိတ်ဆိုးပြီးကျမကိုအဆက်အသွယ်ဖြတ်ပြီးစွန့်ပစ်ခဲ့ကြတယ်ကျမကံကောင်းပါဦးရှင်ချစ်ဆိုတာကိုယုံကြည်ပြီးမိဘကိုစံကျင်ခဲ့တဲ့ကျမစီလင်းပိုင်ဟာဤတောင်ရှိတဲ့သူဆိုတာကျမသိတဲ့ချစ်ချစ်ချစ်ကြောက်မှာကျမကိုညာတယ်ကျမကိုလိမ့်မယ်ဘာချို့ကွာဘွားရှစ်ချက်စီးခဲ့တာဟုတ်လောမမဟုတ်တော့ဘူးအဲ့ရအတင်းပြေးစားကိုယူခဲ့ရတာပေါ့ရဲ့ကိုသူ့တော့လောမမချစ်ဘူးကွာကိုလေးပေါင်းနေတော့မဟုတ်တာစင်ချမတော့ထင်းနေရှင်ချမရှော့ရှော့ဘုကုတ်ချိုက်တယ်လို့ပြစ်ပေးပါဘုစိတ်တကြကိုအားတော့လုပ်ပေးမယ်သူ့ကွာဆိုကိုအခုကွာပေးမယ်ဘာလို့မပြောပါနဲ့တော့ဟုတ်ဖြစ်စီရအားလုံးဖြစ်စေရမယ်ဘိုးရဲ့ကြောက်ရရှစ်မှပြောနေကျမတို့တင်ကိုနှောက်ချသွားခဲ့ပါပြီသူ့မှာမရဘူးတားတယောက်ပါရှိနေတယ်လေကျမရဟောပောက်ခွဲထွားတာဖြစ်ခဲ့တယ်ဒါပေမဲ့ဒါပေမဲ့အကျိုးမဲ့ပါပဲမောကူညီမဲ့သူမရှိခဲ့ဘူးကျမနာမပေါင်းနေတဲ့လူတွေအားလုံးကသူလူတွေဖြစ်နေခဲ့တယ်လေခင်ဗျားအကြောင်းကြားလို့စိတ်မပေါင်းစရာအဲ့ခင်ဗျားအခုလိုလူတွေရရှောက်သွားလို့မကောင်းဘူးသူကဆရာလို့တော့ပို့ကျောင်းကပြောင်းပြန်တယ်။ရှင်းကြမှာကျမတို့ကျောင်းထွေထူးဘာမှမရှိပါဘူးဗျာ။ကျောင်းကမိုးဆုံးမအမေနဲ့။ကျောင်းခင်းနဲ့အမေလက်ထက်သေးဟောကနမမိဘတွေကသဘောမတူဘူးဆိုပြီးပြစ်ထားလိုက်တယ်။ကျောင်းမြေလည်းဆုံးသွား။မိဆုံးတော့အိမ်ုံပြန်အပ်ပြီးသဘောလေးထုတ်လိုက်တယ်။အဲ့ဇဘောသူများကိုလှုပ်လှုပ်ခိုင်းကိုပေးလိုက်တာအဲ့လူကချုပ်ကိုလိန်ပြီးပြေးသွားတယ်အဲ့ဒါမှမဝေးဘက်ပြေးသွားတယ်သူတို့ကြားတာပဲသူဒီတိုင်းတစ်ခါမှမမြောက်ဘူးမဝေးတဲ့တစ်ခါမှမမြောက်ဘူးအဲ့ဒါသူ့ကိုဖမ်းကျင်လို့လိုက်တာလက်ဆက်တက်တော့ကျမတို့အကျိုးနဲ့ကံလာထုတ်လာတယ်ဒါလည်းအကျိုးနဲ့ကံလာလို့ဖြစ်တယ်အဲ့ဒီမှာသူများစိတ်ထဲမှာဖြစ်နေရတယ်ချုပ်ကိုပြေးတယ်နည်းနည်းပေါ့ဒီလိုပဲဗျာ။ကိုစိတ်ကြတာရေဒီရောက်ကိုဖတ်ပြောလိုက်။အဲ့လိုကမျိုးထိုင်ပေါ့ကိုမြင်ပါဦး
ဟာကျွန်တော်နာမည်မြင့်မောင်ပါခင်ဗျာမမလာမမလာအရင်တော့ပြောဒီနေ့မှာပေါ့ပေါ့အေးဟုတ်တာဟဲ့သမီးသမီးတခါမမေးကိုပြောဆုံးတော့ဟုတ်ဇေလင်းဆိုဟုတ်ဟုတ်တယ်ဟုတ်တယ်မေးဟိုကိုမြင့်မောင်တမီးချင်းနေရာကိုမြင့်မောင်ဇေလင်းဇေလေးဆိုပြီးစားချတော့ကြရင်လည်းဟုတ်ဖြစ်သွားပါဟုတ်ပါတယ်ခင်ဗျအော်ကျွန်တော်ခင်တဲ့တငယ်ချင်းနဲ့ဆိုရင်ကျွန်တော်ဇေလေးလို့ခေါ်ပါတယ်ခင်ဗျဟုတ်မမုံနေတဲ့နာမည်ကတော့မြင့်မောင်ပါခင်ဗျတော်တော်စီးဖို့တဲ့နာမည်ပဲငမောင်ဆိုငမောင်ပေါ့ကွာငမောင်ပဲခေါ်တော့မယ်ဟုတ်ရပါတယ်တမီးဘာလို့ဒီဘက်ဖြစ်သွားလဲတမီးတို့နေအောင်မနေစင်စနာတော့ဖြေးမလားပါမလကြည့်ရတာပော့ပြက်ပြက်ပြီးဆောင်းဆောင်းနေလေဘင်းမှာလဲတက်တူးနေပိုင်းဆိုင်မှုကလဲကြောပေါ့အိတ်တလုံးဟင်ရှားလဲရှင်နေမရပဲတက်တာမှာပေါင်းတက်လာမှာပေါ့ဒီမှာမင်းသမီးကိုပြောထားသူ့လင်ကိုပြောလိုက်လို့ဒီအိမ်မှာနေအလိုက်ကန်းစိုးသည့်ပော့ပြက်ပြက်မလုံးနဲ့လို့ကြလာသူမလေးကိုဝင်ရှိနေတယ်ပေါ့လုံးဝဆိုလို့ရှိရင်မောင်စောရဲ့သမီးနဲ့ပတ်သက်နေမှာတော့လေဘယ်ကင်းလို့ရပါမလို့မင်းတို့မိမတွေကအဲ့ဒါပဲမောင်စောတောင်းမှန်လို့နော်မင်းသမီးကိုငါပြန်ပြီးတော့လက်ခံတာငါအနေနဲ့ဆိုရင်သင်ကားပြတ်ပြီအင်းမလာပါကွာချန်နဲ့စင်းအောင်အိမ်မာနေအကိုပို့ပြီးဒေါ်လာထွက်လိုက်မယ်လာတောင်းနေပါအာတော့ကစီးစိမ်သွားတာပါစီးစိမ်ဒီမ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 ရှင်ဒီမအိမ်ကိုမရအောင်လေဟဲ့ဘာလို့ဘာဖြစ်လို့လဲဟုတ်လို့လေဒီမှာကြည့်ခေါင်းဝင်တော့မင်းကြိုက်တဲ့ဘက်ယူယူအိတ်လို့ရဘယ်အိတ်မှညာအိတ်ဟာမဟုတ်ဘူးငါကြောက်ဖို့တူပါလေမယားဆိုရင်ယောက်ျားညာမိမပဲအဲ့တော့ငါဒီဘက်မှာအိတ်လိုက်မယ်မင်းဒီမှာရှင်နေချင်မနဲ့တကယ်လေမယားအစ်မမဟုတ်တာမယောက်မယောက်ဒီမှာကျမတယောက်တည်းအိတ်မှာရှင်အိတ်လို့မရဘူးဟာအဲ့တော့ကြောက်ဖို့မရဘူးကျမကြည့်ပြီးစီစဉ်ပေးမယ်ဟုတ်ကြဟာဟာဟုတ်ပါပြီလမ်းမမင်းရတော့ဘာတလန်းလုံးညောင်းညောင်တက်ခဲလာတာကွာမင်းလည်းသိနေရတယ်ကြောလေးကတော့ခင်းပြစီကွာဟောအဲ့ဆိုဒီလိုဒီလိုတော့ဟိုကျမအဖေအိတ်တဲ့ခောက်ကလထိုင်လေးတလုံးရှိရဲ့အဲ့ဒါကိုရှင်းတော့ကျမစီစဉ်ပေးမယ်ရှင်အဲ့ဒီပေါ်မှာအိတ်လို့အစဉ်ပြေးမှာပါနော်ကျမရှင်းတော့စီစဉ်ပေးမယ်ရပါကွာမင်းလုပ်ကိုလက်ခံတာဆိုတော့တောင်းရချင်ရပါကွာရပါတယ်ရပါတယ်မင်းရဲ့အဖေအမေနဲ့မင်းမိသားစုကျုပ်ကိုသိကြည့်ရမှာပေါ့ဟာဘာလို့လုတ်ကြည့်မှာလဲကျမတို့သဘောမတူရဲ့ကျနဲ့လိုက်ကြည့်တဲ့ဟာ ਉਹ ကဲပါအဲ့အဲ့ဒါထားလိုက်တော့ကျမရေချိုးပြီးရေမင်းမင်းနဲ့ဆေးတွေမှာအဲ့ဒီချိန်မှာအရှင်ရေမိုးချိုးပြီးနားကျင်တာပေါ့ကျမထမင်းစားချိန်တော့မှပြန်လာခေါ်မယ်နော်ရပါတယ်ရပါတယ်အတခုတော့ရှိကျုပ်ဒီလုတ်ကိုလက်ခံနေဆိုတော့ဒုက္ခရောက်နေရင်မင်းကိုကြည့်ပေးရတာကျမဘာယူကျမပေါ့ကျမတည်ပါတယ်အဲ့တော့လည်းအရှင်ကျမကျေးဇူးတင်ပါတယ်ပြီးတော့ရှင်ကျမဒုက္ခမပေးဘူးလို့လည်းယုံကြည်ရဲ့ဟုတ်အဲ့ဒါတော့စိတ်ချလာเนาะကျုပ်ကအလုပ်တစ်ခုကိုလုပ်ရင်တာဝန်ကျင်းအောင်လုပ်တယ်ကျုပ်စိတ်မပိုင်လည်းဘာလုပ်မှမလုပ်ပြီးတော့မင်းမိသားစုကိုအကုန်လုံးကကျုပ်နဲ့မင်းနဲ့ကိုလင်မယားဆိုတာယုံသွားအောင်ကျုပ်လုပ်ပြစောင့်ကြည့်လိုက်ဒီမှာဒီမှာကျမကိုဝန်ဆောင်မင်းကလေးဆိုတာကိုလည်းတတိထားအောင်เนาะတည်ဘာပြောဟုတ်မင်းရတယ်ကွာမင်းကစိတ်နဲ့အောင်မပြတ်မှာပါဘူးဟုတ်ပြီလားပြီးရောကဲပါအခုထွက်ပြီတော့ကျမအရန်ရေချိုးကျင်တယ်ဒီမိမအတင်းကိုနင်းလှုပ်နေတော့ဟောဒီမာဒီမာရှင်ကျမတခုပြောစရာရှိတယ်ဟုတ်အခုချိန်မှာတော့ရှင်ကကျမယောက်ျားပဲအဲ့ဒါကြောင့်ရှင်တခုခုလိုလာရှင်ကျမကိုပြောမင်းမရတော့နားလည်မှုရှိပါတယ်ဒ
ဒါပေမဲ့အရေးကြီးဆုံးကရှင်ဖေဖေနဲ့ဦးလေးစောတတိထားပြီးဆက်ဆံရမှာပဲပြီးတော့ဒီမျိုးဒီပတ်ဝန်းကျင်ကလူတွေကိုသဘောပေါက်ပြီနားလည်ပြီမင်းကတော့ဒီရှင်းပြနေစမ်းပေမင်းစရာလည်းမလိုပါဘူးငါမင်းပိုက်တည်းကလေးလေးမဟုတ်ဟုတ်လားကြည့်ခုမင်းရေချိုးချင်တာလားချိုးတော့ငါလည်းရေချိုးချင်ဟုတ်လားအနေနဲ့နေပါဘယ်လိုလဲငါတတိထားမိတာတခုတော့ရှင်း ไม่อะไรแม่อะไรเสร็จหมดแล้วจิโลก่อนแล้วก็จะหล่าเลยอ่ะเฮ้ยเยชูมาป่ะชูๆๆนี่ลองจ่าได้ ทำไมซ่าก็ไม่ได้ยอมมาป่ะยังมาทั้งนั้นแล้วตัวรูปพิษตัวรูปซ่าได้อยู่แล้วครับเข้าใจว่าเลยมีแล้วก็มาแล้วใส่ก็แบบเนี้ยลาไปซ่านี่ล่ะสรุปเอ็งมาสิครับครับพอตายจริงๆฮะก็ไม่มองเลยเปล่าเมม่าเมม่าพอตายสิ ตาซ่าเฮ้ยเมย์กูจะซ่าไหมเกียร์นะตัวมาลูกจีนี่ใช่ป่ะแม่ทำไมไม่ขอไล่ได้ไม่มาลูกขอไล่ได้ถ้าเจ้าไม่มาเลยเอ๊ะตีเลยอุ้ยสาวอีน้องเข้าได้เลยมาพี่ลงเลยกันเนี่ยตัวมันนั่นไม่ใช่เลยนั่นไม่รู้ข้อบ้าแม่ขอมาบ่เนาะเข้าใจ เต้นเต้นเต้นอ๋อกูไม่มาแน่ไม่รอกูไม่ติดอ่ะจนเราไม่มาบ่กูจนเราไม่มาเนี่ยจนเราไม่เสียละอุลีสุกี้อ่ะเลยจนเราอ่ะเลยจนเราไม่มาโอ้ชิสโนลีเนี่ยอภิอาสุบิยอปูตาสุบิยอขอละเออลูจี้ชื่อมาจ้ะเราเลยจนเราอะลูขอเต็มมาล่ะพี่จนเราสร้างนี่ลูไม่ขอแน่ๆจ๋าละ เดี๋ยวมาตั้งใจมึงด้วยตมิตมิตใจกันเดี๋ยวสาวเล็กมีสักสักเลยจ้ะไอ้ตมิตเช็ดตาเลยจ้ะปูตาเลยสาวเล็กอัศจรรย์เลยปูตาเลยปูตาเลยสาวเล็กไม่เอาเลยปูตาเลยโกงยีน่ะเลยปูตาเลยสาวเล็กปูตาเลยไม่ได้ปูตาเลยไม่ซาเลยไม่ซาเลยไม่มาเลยปูตาเลยไม่ได้ไม่ซาเลยไม่ซาเลยไม่มาเลยปูตาเลยไม่ได้ไม่ซาเลยไม่มาเลยปูตาเลยไม่ได้ไม่ซาเลยไม่มาเลยปูตาเลยไม่ได้ไม่ซาเลย มาติดอะไรมามาเบียวจิมน้องฮะฮะโอ้ตุ้มยี่กูยังนึกว่าดีเลยกูเฮ้ตุ้มใจเต็มซาบ้าสิเนาะอ่ะอ่ะยังมาเลยกูเนี่ยยังมาเลยอ่ะฉันเอาเมย์ตัวละกูเมย์ตัวละปูตาลีเอ้ปูตาลีอ่ะกูไม่รู้ดีเลยซาโลยาซาโลยาโอ้เทมิเม่โอ้เทมิเม่ยังงูมาเสร็จฉันเอาผสมยังกูจะจุ่นดีจ้ะซาซาตุ้มใจจ้ะซาซาซา สาลิกเฮ้ยสาลิกสาลิกเฮ้ยสาลิกสาลิกเฮ้ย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 สาลิกเฮ
那个是不是多少钱的西路？哎，那个得贵哦。叫来看看呗。没有吧，哥。那咱把瓜弄起，弄起啊，西路的弄起啊。我来阿拉那多得便宜啊。自家标价，杀价，比到边价差呗。马来，马来。要有叫伊拉看，谁在呢？哎妈！
ဟိုအကောင်မအိနေရောထင်တယ်ဖေဘာသမီးတော့နောနေစဟုတ်တယ်ဟုတ်တယ်ဖေသူတော့နေပြီသမီးမေ့သွားလို့ပဲအဲ့တော့တော့ခေါ်လိုက်ပြီတော့ဟုတ်ဟုတ်မခေါ်နဲ့သူကသူစားချိန်မှလာစားအောင်ပြစ်ထားတယ်ဘယ်ဖြစ်ပါမလဲဦးကျော်ရေခဏနေချန်နေဆင်းရမှာပေါ့လားသူ့ချန်နေဆင်းနိုင်မလို့အဆင်းရမှာပေါ့သမီးနဲ့ပတ်သက်ပြီးတော့ तू ငါငါအိမ်မှာနေရင်ငါအဲ့လိုလုပ်အောင်ကြောခဲနေလို့မရအောင်သမီးကိုကြောက်လောက်တာလားမဟုတ်ဘူးမဟုတ်ပါဘူးဦးကျော်ရေသမီးအရသူရတော့ဦးစောရဖေဖေတို့မြင်ဘူးရောမြို့ကိုအရောက်ဖို့တက်တက်လဲခေါ်ခဲ့တာပါသူကအဲ့တယ်ပါဦးစောရဲ့အဲ့ဒါကြောင့်သမီးသမီးကဒီမှာမြေပွားပါလေမြေပွားပြီးတဲ့အချိန်တော့သူဒီမှာရှိနေရမှာပေါ့ရှင်ဟာကျုပ်ကခြံထဲကိုလိုက်သွားမှာဟုတ်ဟုတ်တယ်ဟိုရှင်လိုက်သွားရုံပါပဲဘာလို့မှလုံးဆိုင်မလို့ပါဘူးခြံထဲမှာပါရှင်တပင်းကြီးရှိရနေတက်ပင်နေရှိဟာဟမ်ခင်ဗျားပြောမှာပဲရှင်းသွားတော့အေးဘောချန်ထဲမှာဆိုတက်ပင်နေရှိမှာပေါ့နော်ရှင်းရလဲရှင်မနှောင်ပါနဲ့ချန်ထဲမှာအလုတ်သမားကြီးလည်းရှိပါတယ်ဖေဖေတို့ကဒီချန်ကိုဘိုးစင်ပေါင်းဆက်ဆိုင်လာပြိုးလာခဲ့ကြတာအစင်လာရတာဥယျာဉ်လုပ်ငန်းကိုလုပ်နေကြတာပါတကယ်မိသားစုစီးပွားရေးကစီစားကြရတဲ့ပတ်စံနေတယ်ကျမတို့ပြည်ဆောင်ပါတယ်မြေအောင်မိသားစုတို့တော့ပတ်စံရှိရဟမ်မြောက်ဦးလေးလက်မှာဝတ်ထားရဲ့လက်စုကြီးဆိုပြိုးနေရရွှေကတဝုံဝုံပဲဖေအောင်ခင်ဗျာအဖေကလည်းရွှေတော်တော်ဝတ်တယ်နော်အရှင်ကလည်းအဲ့ဒါကတော့တော်တယ်လိမို့လို့ပါဟောဒါဆိုကျုပ်ကိုရန်လိုလိုနေရဆိုတော့လည်းတော်တယ်လိပဲလားအဲ့ဒါတော့ပင်ဟုတ်ဆိုတော့ကျမကိုစိတ်မပြေကြသေးဘူးပါကျမကလည်းစုံမိုက်ခဲ့တာအာဆရာမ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 ငိုပါနဲ့ဆရာမရေတောင်းမှမှာရေနော်ခင်ဗျားလေးငိုတာတည်သွားလို့ခင်ဗျားလေးမိသားစုကကြုတ်ကိုပုံပြီးတော့ရန်လူတွေပါအောင်မယ်ဗျာခင်ဗျားကနှိပ်ဆက်တယ်ဆိုပြီးတော့ကဲလိုက်ဆိုလဲလိုက်ပါမယ်ဗျာဟုတ်ပြီလားနော်အဲ့ဒါဒါမဲ့တကူတော့ရှိတယ်နော်ကြုတ်ကခင်ဗျားသိတဲ့အတိုင်းပဲလေထိုင်ရသေးတတ်တာခင်ဗျားကဘေးကနေပြီးတော့အဲ့ညီကိုမြောက်ထိမ့်ပြီးဟောရှင်မဲလိုက်သွားရမှာကျမအိမ်မှာနေခဲ့မှာဟာကြုတ်တော့လည်းလိုက်သွားပါခင်ဗျားမလိုက်ဘူးလားတယ်မလိုက်ဘူးကျမအိမ်မှာမိမိကိုကူပေးရမှာမလို့ဟာခင်ဗျားလေဗျာအဲ့ဒီညီကုံရောက်နေကျုပ်နဲ့ဘယ်လိုစကန်းသွားမှာလဲဗျာရှင်ရလေရှင်ကုညီလက်စားနဲ့ကုညီပါနော်ဟိုရှင်အခုချက်ချင်းလုံးဝပြန်လို့မဖြစ်သေးလို့ပါကျမမိသားစုနဲ့အဆင်ပြောင်းနေပေးပါနော်ဟိုဖေဖေနဲ့ဦးလေးစော်တို့ကလေစကားကိုလှောက်မပြောတတ်ပေမဲ့သူတော့ရိုးပါတယ်သိပါတယ်သူတို့နှစ်ယောက်ရိုးတယ်ဆိုတာကျုပ်သိတယ်ကျုပ်အပေါ်မှာဟာမဆောင်နိုင်လောက်အောင်သူတို့ကရိုးတယ်ဟာတော့ပါတော့ဒီတော့အစင်ပြောင်းနေပြရအောင်ဟွန်းအတွေ့အကြုံတွေရတာပေါ့ဗျာနော်ညမမဟုတ်ဟမ်ဒီနေ့ရတော့မင်းဘွားလေးကအဲ့ကြီးကိုညောင်းလှပါပြီကျွန်တော်တို့မြို့မှာဗားကြော်တော့အချမ်းသာတော့ဘူးဗျာဟိုပြီးတော့ဒီပြင်ထောင်အိမ်ရခိုင်ဆိုတာလေဗားကြော်တော့အပျော်တန်းစိုက်ပျိုးရေးလုပ်ရင်အနားယူဖို့စောက်ထားတာဗျာဟုတ်လားဟုတ်ပါမြို့လေကောင်ကတစ်ထက်တိုက်ကြီးရနန်းတော်ကြီးလားဟီဟီဥထနေတာဟာကွာဟဲ့ကုမောင်မောင်ကအဘကျော်ရဲ့တမန်ကွာနော်မင်းပြောတဲ့နန်းတော်ကြီးမှနေတာမင်းတို့ကောင်နေရလဲကျုပ်တို့မြေလက်ကဘုတ်တိုင်းပြင်းမျိုးပြီးရင်အကြီးဆုံးမြို့တမိုင်းဝင်မြို့ဗျဟုတ်တယ်ဗျဟုတ်တယ်ဟိုဒါနဲ့ဟိုကုမောင်ဘယ်နေရတော့ဟိုပြီးတော့အဘသမီးနေရဘယ်လိုတွေ့တာတော့ဗျအော်ကျုပ်ကရန်ကုန်ကပါဗျာရန်ကုန်သားပေါ့အဲခင်ဗျားခုနကပြောတဲ့အဘသမီးနဲ့ကတော့ကျုပ်တို့ရန်ကုန်မှာအကြိုက်နဲ့တွေ့ရဆိုပါတော့ဗျာဟာဒါဆိုကိုမောင်ကရန်ကုန်သားပေါ့ဒါပေါ့ဗျာရန်ကုန်သားဆိုမြို့သားပဲပေါ့မင်းကလည်းရန်ကုန်သားငါတို့မြေလက်ထက်အများကြီးကြီးတာပေါ့ငါတို့မြေလက်ဆိုတာအရှိန်နောက်ပေါ့မှာတမိုင်နောက်ပဲရှိတယ်ဟုတ်လားအင်းအေးဟုတ်ပါတယ်ရန်ကုန်ကတော့မြေလက်ထက်ဆိုင်တော့အများကြီးကျယ်တာပေါ့ဗျာဟိုဒါနဲ့ရန်ကုန်ကတိုက်ကြီးတယ်အမြင့်ကြီးတယ်ဗျာပြီးတော့ဘန္တက်လောက်တိရှိလဲဗျာထအထဟောထဆိုရင်20ကျော်လောက်တိရှိရထတည်းရတော့အများကြီးပဲဗျာ30ကျော်လောက်တိစောက်မဲ့တိုက်တည်းရှိသေးရတယ်
တော့တော့ဗျာလေးတက်လောက်ဆိုရင်မဲမို့တော့တော့မကြောက်နေတာဗျာတကယ်တော့ TV တွေပါရောမကြည့်အောင်လားအရင်တော့ရှုံးရှင်တော့ကြည့်ရပါတယ်အခုကရှုံးရုံနေရာမရှိတော့ဘူးဆိုတော့တမ ्या ရင်တွေ့ကြည့်ရမှာဆိုတော့မကြည့်တော့ဘူးအောက်လို့အေးပါရောအေးပါဗျာအဲ့ဒါဆိုရင်အမအကျော်ပြောပြီးတော့ခြံထဲမှာမင်းတို့ကြည့်လို့ရအောင်ပါ TV လေးပါစီစဉ်ပေးမယ်တကယ်လားဟာကြည့်ရတော့မင်းတို့ TV ပဲထိုင်ကြည့်နေရမယ်ဘာရုံမှာတော့လာမှာမဟုတ်ဘူးအရုပ်ကလာပါတယ်ဘာဖြစ်လို့လဲဘာမှမပြောစမ်းနေကြလို့ဟာအဲ့ဒါမင်းမကြည့်ရတော့ကွာငါမှမကြည့်ပါငါလည်းမကြည့်ပါဘူးဟေးကြည့်ကြည့်အတားတမကြည့်ကြည့်မင်းမျက်လုံးဘဝဆမ်းနေအောင်လာမယ်ကြည့်တာကြည့်ရကြည့်ကြည့်နော်မင်းဟဲ့အဲ့ဒါတွေကမစိုက်တာငါပြောရင်မကောင်းဟာအဲ့ဒါမင်းမကြည့်ရတော့ကွာငါမှမကြည့်ပါငါလည်းမကြည့်ပါဘူးပြောင်းလေလုံးမလုံးပဲပါလို့ဘာလဲအရှွေးနေဘာလဲလေကန်းနေရငါမောမင်းဘာလဲရောနေလာခဲ့စဟုတ်ရောဟာပြောင်းဘာမဲပါဘီတော့ဟာခဲ့တယ်ဆင်ပြေဟာပြေတော့ဘူးသားလေအစင်ကအရန်ကိုပြေတာတော်လာတော့ဝင်းခိုင်တော့ဝေလူတော့အားလုံးကသဘောကိုကောင်းတယ်ပြီးတော့မြတ်တိရလိုက်ငါခဏနေရအာသညုကိုယူလာခဲ့ရေတဘူးကယူလာအချိုးကမပြေဘူးဒီကဒီကကြလည်းခြံထဲမှာအဆင်မပြေလို့လားပြေရလေအားလုံးအဆင်ပြေအားလုံးโอเคပါဘာပြောလဲရှင်းရတာโอเคနေတာဖေဖေနဲ့ဦးစောတခုကိုစိတ်ဆိုးလာတယ်လို့ပဲခင်ဗျားဗီနဲ့ဦးလေးကအမြဲတမ်းဒီအိုင်တင်မဲလေဗျာရုပ်ရှင်ထဲမှာရှိရဲ့ကိုလူကျော်ဖွင့်တော့မှပြုံးနာရည်သာရှိုံးမယ်ခင်ဗျားဗီနဲ့ဦးလေးရော노ပဲကျွန်မတောင်းပန်ပါတယ်ကိုမြင့်မောင်မောင်ရဲ့ဒီမှာနေရတဲ့ခဏလေးအတွင်းမှာသူတို့နဲ့အဆင်ပြေအောင်နေပေးပါနော်ဒါပဲခင်ဗျားကျုပ်ကိုအင်မောခေါ်တင်လာပြီးတော့မှခင်ဗျားကျုပ်ကိုယုံကြည်မှုရှိဖို့လိုတယ်ကျုပ်မှာအားနည်းချက်တွေကျွမ်းချက်တွေရှိကောင်းရှိမှာဗျာဒါပေမဲ့ကျုပ်မလဲအခွင့်အရေးမရှိဘူးအမျက်မထုတ်အဲ့ဒါကျုပ်ဘယ်သူ့ပုံမဆိုထားရစိတ်ပဲကျွန်မသိပါတယ်ရှင်နဲ့ကျမတအိမ်နဲ့တခန်းနဲ့အတူတူနေရအောင်အဲကျုပ်ဟန်ဆောင်နေရမဟုတ်ဘူးနော်ကျုပ်လည်းခမားလေးအမျိုးရင်းအစဉ်ပြောင်းနေနေရပဲဒီနေ့လေခြံထဲမှာလှုပ်သမားရင်းနဲ့ရင်းရင်းနေစကားပြောနေတာအဲ့တော့ခမားလေးဦးလေးဦးစော်ကြီးကဖိအောင်လေမင်းချို့ပြင်ဆန်တယ်ကျုပ်သူဘာပြောမှနားမလဲဘူးဗျာတော်တော်စဉ်းစားယူလိုက်ရတယ်အစလုံးကြီးရသူချုပ်ကိုကြီးမြားရပဲပါမှာပါအင်းပေါ်လေကျမသူတို့သဘောမတူအပြင်းထန်ကန့်ကွက်နေတဲ့ကြားကနေစွန့်မိုက်ခဲတာဆိုတော့တစိမ်းယောက်ျားတယောက်ကိုကျမခင်မောပြစ်လက်ခံမှုသူတို့ခက်ခဲနေတာဖြစ်မှာပါရှင်းရပဲတီးခံပေးပါရှင်နော်ကျုပ်စိတ်မဆိုးပါဘူးဒါမှရည်ရွယ်ရည်ချင်တယ်ခင်ဗျားလေးရတာမဆန်းတာခင်ဗျားလေးရဲ့အမျိုးလေးအကုန်လုံးအဆန်းကြီးတော့ဒါမှကျုပ်ကျင်းနေပါတယ်။ဘာပြောလဲဆိုတော့ကျုပ်ကခင်ဗျားလေးရဲ့ယောက်ျားလုပ်ပေးနေတာ။ကိုမြင့်မမဘာယောက်ျားလဲ။ရှင်တော့ဒါဟန်ဆောင်နေရ။ဩဟန်ဆောင်နေမှတော့သိပါတယ်။ဒါမဲ့အားရမနာနဲ့တော့တကယ်ပြတ်သွားတယ်လည်းစိတ်မဆိုးဘူးကျုပ်ကပူညီ။ကိုမြင့်မမရှင်အဲ့လိုမျိုးရှင်းလောက်ရှင်းလောက်လုပ်ရတယ်အကုန်လုံးအလိမ့်တွေပေါ်ကုန်မယ်နော်။ပြီးတော့ကျမကိုဝင်နဲ့ဆိုတာလည်းရှင်မမင်းနဲ့ဟာကောင်းလိုက်တယ်ပြီလို့လားဟမ်နောက်ဆုံးတော့လေဒီဘိုက်ပဲအကြောင်းပြတာလေနားရကွာတို့ရောက်ချင်ရင်ဘိုက်ကြည့်လို့ဗျာအဲ့ဒီဘိုက်ကဲကဲနေလို့နော်
Mak lah, alu dah shopping ni macam solusi. Jangan lo minta juga kau ni tak jalan mahu ya. Mungkin memang soye. Kau cina jangan apa. Pudeh. Di kau di mula lah baru sila. Tu minta juga yang baru dia. Di kau jangan lo yang minta juga pun ni. Lambi dah nak pergi tahu tahu tinggi ni apa ni sekali piu. Jangan lo minta juga mah, alu senlah mahu sila. สาวๆพี่รามันเนี่ยไม่ติดอะไรเนี่ยอธิษฐานมาตัดลงเนี่ยตะมีบาผิดแค่บีบีเลยฮะอู้ตะแม่สู่เรื่องเก่าไอ้หมอบูยับล่ะพี่ดีกองยังมาบาไปผิดแค่ผิดแค่ก็อี้ไม่ใส่ผู้ดีมาเนี่ยเนาะงารู้เยกองไปข่าวแท้อ่ะมาเว้ยอ๋อ วันนี้ทุกเนี่ยวิ่งขายอ่ะตัวเก่งใจไล่ปูไปไหมสูรุตัวไล่ตัวอะไรเอ้อไรเนี่ยดีกว่าไล่ตัวอ่ะล่ะอุ้ยดีกว่าฉันเนี่ยมาเรียกเบี้ยวกี่ด่าเอ้ยเลิกทำไมเนี่ยอ้าวย้อนนอนนี่เราไม่ใจเปล่าเนี่ยอะไรกองนี่ตีชาเบี้ยวดีกว่าถ้าไม่เบี้ยวนี่ล่ะเว้ยแล้วก็ไม่มาไม่มาเป็นสัมมาบ่าวล่ะไม่มาเบี้ยวยังงาเบี้ยวมาล่ะเบี้ยว เบี้ยวกูกูเบี้ยวเลยดีกว่าเขาเก็บว่าสุดตุ้มยันน่ะเปียงสั้นๆลูกเบี้ยวมาตั้มีเบี้ยวมาไหมพี่ตั้มีแม่ยังว่าดูยาลูกแม่พี่ตัวเราเองแต่งกันจะทำหัวบุอันนี้เราตัวตัวนั้นเราลูกชายชายนี่ได้จ้าพี่รอตั้มีแม่แค่ไหนมาเป็นมันจริงพี่ตั้มีกูเลยแค่ไหนมาไม่มีใครมาอู้แต่เดี๋ยวเราไปดูมีด้าซู ซีซีเยี่ยมเนี่ยเบี้ยวเบี้ยวเฉยเฉยนี่ลาเกจ้าละข้าเนี่ยมาบารุนี่ยังมาเลยไอ้ข้าสุราไอ้ยมตัดเบลีอ๋อมายังงงอ่ะเพราะฉันลูกเขยนะสุรอตัวลูกเชี่ยชาเป็นเด็กมาบ่ตัวเป็นเที่ยวเนี่ยรอกูจะรู้ที่คำจ้าเราเปล่าเอ้าเว้ยกูยี่มาม่าไหนกูเลยวันนี้ไปเล่นยาเลยเก๋ ตัวเมียตีด่าไรไม่รู้กี่สัปดาห์วันมาป้าเจมูนอ๋อไม่รู้ตามีกูจะกูในเอาเที่ยงตัวเมียตัวเบี้ยลงมาบ้านพี่ชาวกูมาเลยตัวลงในตัวชีเลยสุรอไม่พี่บ้านเลยตัวเบี้ยลืมยาสุรอคุยไม่ได้ยาบ้าอู้จีมาเลยตัวลงมาลืมยาอีเว้ฮะตัวเมียเลยตัวน้าเลี้ยงตัวเบี้ยลืมยาเลยตัวน้าเลี้ยงตัวเบี้ย อ๋อมาเป็นคนที่มาเจออะไรเที่ยวอยู่ว่ามาดิมาไหนเราไปจ่อยมาไหนเราเราไม่นานเลยได้ออกไปแต่งดีญาติอะไรญาติอะไรไปเอาเลยเลยใช่ไหมจ๊อใช่ไหมพ่อพี่น่ารักอ๋อพี่จะลองเลยซาอีเรื่องนี้กูจะพี่เชื่อมาม่าไหนมึงพ่อจ๊อกูเสียอันนี้เลยพ่อจ๊อกูแล้วได้ไงกับม่าล่ะพี่กูแล้วได้ไงดีเนี่ยเราเว้นหวังมึงหรือ แม่ใส่จุดมาตายกูเลยจ้าเบลเบียร์เด็กซาจิยังก้าวหน้าไปเด็กชูบุเด็กผู้กองเลยเด็กมีเงี้ยข้ามาไปไหมมาที่รถโอซาฮิเกะที่มาใจมาม่าไหนกูว่าดูดอมิอ๋อยาวไปจุดนู้นไปมาเลยอันนี้มาใจมาเยอะตัวลูกก็ไม่รู้อะไรนะเพิ่งที่พี่เจ้ามาไหนกูยาวไปมีที่ทำอยู่เยอะๆเข้ามาละ ผมมาด้วยจ้ะนี่เนี่ยมาละตาอย่าลืมมาวะจ้ะไม่รู้เนี่ยบ้องอีมาเราพี่ไม่ชิบไม่รู้ว่าเด็กที่ไม่ทราบพี่รอดอาไม่ใช่ชินในกองนี้ไปกว่าแล้วมาด้วยเราคุยด้านละบ้ามาสอบพี่ไม่ชิบบ้าเลยว่าไม่รู้ว่าจะไม่ไว้ไม่ได้เว้ยกองนี้ไม่รู้ก็ไม่รู้ว่าว่าอีสานเปล่าเมียของเจ้ากับคุณย่ามาสิบ่ะคุณย่าเนี่ยเจ้า จุกกะสมองมาได้ยังไงอะไรอ่ะแล้วเขมรเอาจีไอผมเนี่ยเขมรมีบ้างอย่างภาษาชั้นต่ำอย่างนี้ใช่ไหมเขมรเนี่ยยังหาสมองจะจุกจุกไม่ได้เขมรไปกับจุกจุกสมองไอ้สมองนั้นจุกยังไม่ยังไอ้เบสยาไอ้สมองจะลบไหม Hadi. Hadi.
ยอยๆแล้วไม่เอาเนี่ยเลยเด้อดุขะบาเด้จกดูดูซิซิเด้อจกก็ไม่หลุดออกไอ้นาตั้วมะเอ้าเมี้ยเมี้ยนูมะซะอยู่เมี้ยงจิฮะชิมาจิเนี่ยแหละฮะฮะเมี้ยจิเนี่ยเรางาจิอ่ะดิไอ้นาวนตั้วโดเลยจิไอ้นาเปลี่ยนถั่วละทะเม็งซ่าละเลยจิทะเม็งไม่ซ่าละเลยจิพี่ก็ตูอ่ะไปตูจิเปียวดิแกบ่ရှင်อกูรอละရှင်ไอ้ดอกอ่างามาไอ้ลงมาไม่ย่าดาเม็งไอ้จิเม็งอ่ะเม็งไอ้เนี่ยดิရှင်ไม่ไอ้มันน่ะจม้าเนี่ยไอ้ลงไม่ย่าอูโหရှင်ไอ้ลงไม่ย่าอูဆိုလို့ရှင်จม้าอภิสีมาอูไอ้เซ้ရှင်ရှင်ตั้วตองไล่ป่ะล่ะอ๋อเม็งอ่ะเลยกัวอนุหมู่บ้องมี้ชุบไห้เนี่ยดิมาพยาแกมาตั้วไอ้ดาเมงกูยามากูไม่ไอ้ดับกูล่ะซะอะห่อขันได้อ่ะเตยเมงเอ๋ยพี่อ่ะอะสู่จม้าตั้วอยู่ไปยังมะล่ะเมงอยู่แกเนาะตั้วอยู่ไล่บ่ตะบะลิ้นลงมาอยู่แกงาตอกพี่ไอ้ไล่ฮะตะบะลิ้นลงตอกมาแล้วสิตีว้ามาบ่เออจ้ะเซฟบ่ล่ะตาฮะตะบะลิ้นลงมาตอกบ่อูตะลงแม่ตอกมาบ่ดีมาสิโอเซฟบ่ล้อแล้วบ่เคนะตะล่ะสิตีว้าให้อึ่บปั่นมาซูโลฮะโหပြောမဲ့တာပြောရလားကျမလည်းတော့မတောင်းရဘူးဖေဖေကဘာဖြစ်လို့လဲညာဖြစ်လို့လဲကျမကိုအမေးမြန်းနေထူနေမှာအော်ဟိုဒါနဲ့ရှင်ဒီမျိုးကလူတော်တော်များများနဲ့တိနေပြီဆိုဟုတ်လားမသိပါဘူးဒါဒီမျိုးကလူတွေကတော့မင်းဖေရဲ့သမတ်ဆိုပြီးငါလာလာပြီးမိတ်ဖွဲ့ကြတာကောင်းတယ်အဲ့ဒါကောင်းတယ်ဒါမှရှင်ဒီမျိုးကမြန်မြန်ပြန်လို့ရမကောင်းပါဘူးကောင်းကောင်းတရားကောင်းဟမ်ဘာလို့လဲအာဒီမှာပြောနေရတယ်။ငါမှမပြန်ချင်ဘူး။ဟာဒီမှာဒီမှာရှင်မပြန်လို့မရအောင်တော့ရှင်ပြန်ဖို့ပြန်ရမှာ။ဟာအတင်းနေနေထုတ်လို့ချင်။အစ်ပြန်မယ်။အခုမဟုတ်ဘူးလေ။အဒီညမဟုတ်ဘူးလေ။ကျွန်မသဘောတရားကိုပြောတာပါရှင်။ကျွန်မပြဿနာတက်အောင်မလုပ်ပါနဲ့။တောင်းပါပါလေနော်။ကျွန်မရှိလို့အိတ်ခိုင်းရုံလေးပါ။နော်။တောင်းပါပါလေ။ဟာမအိတ်ချင်တာလေအတင်းအိတ်ခိုင်းမယ်။ပြန်မယ်ဆိုတော့လည်းပြေးမပြန်အောင်။ဒီနိုင်ချင်တာနဲ့များနေပြီ။ชิบดุดาขောက်ดาเลยบดุดอลลาร์ถั่วเลยอ่ะกูกูกูดอลลาร์ขึ้นนี่ล่ะเนาะงาเนี่ยมาล่ะชาหยอกจ้าล่ะซวยเนาะชิเนาะชิจม้าใบจี้เลยรู้ပြောท่าเองเนาะชิจม้าไม่ปิดมาเลยเนาะหาไม่เอากับมาปิดมานี่หนูเลยฮะงาเนี่ยมาล่ะชาหยอกจ้าล่ะซวยเมียอะคูโลซวาได้จินเนาะย่ามาหมดรู้ပြောดาเนาะเกอะไรท้าไล่ป่ะเนาะน้องๆเสียชิไอ้ป่ะเนาะจม้าเนี่ยยังไอ้ฉินนี่พี่ว่าโมเลยยังฉုံนี่จม้าต้องมามาชิน้อก๋อมมิงก็ไอ้เสียจินเลยสิไอ้กองตรงน่ะง่ะพี่เนาะมิงอ่ะดิกระเด็นแล้วไปซีท่าเลยกองตรงแล้วมิงอยู่ท่าတော့ถ้าตบาวะไม่จောက်นี่กัวมิงเนี่ยไอ้อ่ะคินแน่กัวเตี่ยวตะลุงสีไปท่าอ่ะดิเออตะลุงอ่ะพี่ฮ่าชิไอ้ยันสก้าเนี่ยย่ออยู่ล่ะพี่ๆหลบป่ะต้องยิงเนี่ยเว้ยมาๆๆอ่าไอ้เนี่ยเฉยเนาะเนาะอ่ะโบ้ไม่จีน่ะอ๋ออ๋อมาตัวอ่ะไม่เปล่าดิสิดิชินน่ะจม้าไม่จีน่ะน้ำมาวะเลยอะลุบတော့တော်တော်လုတ်တဲ့ကောင်เนาะ channel ရောက်လာလို့ရှင် channel ကိစ္စတွေမကောင်းအမြင်မတော်တာတွေအကုန်ရှောက်လုတ်တော့တာငားမြင့်ပါတယ်ကွာကိုမောင်ရေကိုမောင်ကိုမောင်ရေဒီပါလေဖတ်ဒီဖတ်ဒီဒီမှာရှိတာဖတ်ဒီကဒီမှာမရှိဘူးကွာຢာနောက်ကအမပဲဆိုင်ရောင်းတော့ထုတ်လိုက်
။ဟာပြီ။ဖတ်ပြရမှာလေ။ဖတ်တည့်ရမှာမဟုတ်ဘူး။ဘိုင်းနာလို့တဲ့။ဟမ်။ဘိုင်းနာလို့။ဘိုင်းလင်းမွေးတော့မော။ဟာဘယ်ရတာ။ဖတ်တည့်ရမှာမဟုတ်ဘူး။ယောက်ျားမှမရှိတာ။အပြိုကြီးလေ။ယောက်ျားမရှိဘူး။ဘာဖြစ်လို့ဘိုင်း။အဲ့ဒါတော့မသိဘူး။မဟုတ်ဘူးကမနဲ့ခဲ့တဲ့ဘိုင်းရအောင်နေတာ။သူ့မောင်ပြောတော့သူ့မောင်ရဆားကြတဲ့လို့ရှိရင်ပျောက်သွားလိမ့်မယ်ဆိုပြီးဖတ်သွားတာပဲ။ဟမ်။ဘိုင်းနာရလို့ရဆားရရင်ပျောက်မယ်ဆိုပြီးဖတ်သွားတာ။ဟာ။ဒါဒီကတော့ပေါ်လေကောင်းပါ။ဟမ်။ဘုလိုတက်တာလေ။မတက်တာဘူး။လှူလိုက်နေရတယ်။အဲ့ဒါနဲ့ဖတ်တူလက်ခေါ်ပြီးပါဆိုတော့နဲ့ကင်မရာခေါ်ပြီးတာ။ဟာ။အဲ့ဒါဖတ်တူကိုမင်းသွားခေါ်ရင်ကြောက်မှာငါပဲလိုက်ကြည့်ပြီ။နော်။ဆက်ရုပ်။ဟုတ်ပါဘူး။ဒါလေးဆက်လုပ်ထားလိုက်။ငါပြောတယ်လို့။ဟုတ်ပါ။တော်ရင်။ဟေး။ဒီမှာဖတ်တူရဲ့အမမဘုလိုဘိုင်းနာလို့ရတယ်ဗျာ။အဲ့ကျွန်တော်လိုက်ကြည့်ပေးလိုက်အောင်မယ်။လိုအပ်ရင်ဆေးရုံမှာကျွန်တော်လိုက်ပို့ပေးလိုက်မယ်သိလား။အေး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 ။ဖတ်ကြည့်လိုက်။ဒီလားသူများဖိုက်အောင်လည်းမမောပါတာပဲတော်သေးရောသူဆရာဝန်မဟုတ်လို့ဆရာဝန်ဆိုသူကိုယ်တိုင်မြက်လိုက်ကူပေးမှမသိဘူးမကြမ်းဘူးလက်လာအရင်လက်တရုပ်ပေးမှာပါတယ်ကြိုက်ကြိုက်လေဟာအာကြောအမောင်းပမာလေသူပမာကြံခဲ့တာကြံခဲ့တာမဟုတ်ဘူးလေငါတို့ပြန်လာတဲ့အချိန်အဲ့ဒီတော့ပြန်ကုန်မြောက်သေးတာအမောင်ကဘယ်ကိုသွားရလဲဖေကောင်မလေးတယောက်စီကိုသွားတာဟမ်ကောင်မလေးတယောက်စီကိုဟုတ်တယ်သူ့နာမည်ကမတ်ပုတူတဲ့ခြံနဲ့ကအလုံသမားဖက်တီလေးရဲ့အမလေးအော်အဆာပါနဲ့မောင်ဆိုရဲ့သူမကအမောင်ပြန်မလာမချင်းစိတ်ပူနေပါအောင်ဘာလို့လဲအော်ရှင်တို့ညီကိုညောင်းတဲ့အဆင်မပြေဖြစ်မှာပေါ့ဘာမှဖြစ်စရာအကြောင်းမရှိဘူးတရားစရတရားတည်သွားပြီပဲမအေးချင်ရမဲ့ဘာပြဿနာမှမရှိဘူးအမောင်ကမပုတုစီကိုဘာသွားလုပ်တာလဲဖေသူကအခုဘာမှလဲစေယုံမှာမပုတုဦးတက်ပေါက်လို့ခွဲရမှာအာမပုတုကစေယုံမသွားခြင်းဘာဖြစ်နေလို့အမောင်ကိုယ်တိုင်လိုက်ပုတ်ပေးရှာတယ်ဦးတက်ကလည်းအချိန်မီမခွဲရင်တည်သွားနိုင်တယ်လေဒီလိုဆိုလဲအမောင်ကပရိဒါစိတ်ကအပြည့်ရှိတာပဲကျုပ်ခမရွာလို့တကားမှမပြောပါဘူး။ကျမရှိကိုအားနာလို့ပါ။စိတ်မကောင်းလည်းဖြစ်နေ။ကိုယ်တော်နဲ့ဒီတောင်ကဒုက္ခခံပေးနေရတယ်လို့ဖြစ်နေပြီ။ခမရွာကစိတ်ထဲမှာဘာမှမထားပါနဲ့။ကျုပ်ပြောပါ။ဒီစကားကြားရရှင်ကျမအရင်ကကျေးဇူးတင်ပါတယ်။ရှင်နေမှာတခြားယောက်ျားတယောက်သာဆိုရင်ကျုပ်ကခင်ဗျားကိုဂိယုနာစိတ်နဲ့ပြင်နေခဲ့တာပါခင်ဗျားပေးမဲ့ပတ်စံကျုပ်လို့ရှင်တော့အဲ့လိုမလုပ်ပါနဲ့ရှင်ဟိုရှင်ခင်ဗျားကကျုပ်ရဲ့စေတနာကိုတန်ဖိုးထားတယ်ဆိုရင်ကျမစီတော့မှရှိနေအလုပ်သမားနဲ့အလုပ်ရှင်ဆိုရင်မိပြလိုက်မဟုတ်တာအဲ့လိုမျိုးလုပ်လိုက်ရှင်းတော့အရန်ကိုနင့်လာတော့မှာပေါ့ဒါတော့မငင်းပါနဲ့ရှင်နော်ခင်ဗျာအကျုပ်ခင်ဗျားကပြောပြီးပြီအကျုပ်ခင်ဗျားကစေတနာတန်တန်နဲ့ပြင်ပေးတာခင်ဗျားပြင်မဲ့လို့ဒါအကျုပ်ကယူလိုက်မယ်ဆိုရင်အကျုပ်ရဲ့စေတနာအရောဆုံးတော့မှာဆိုလဲရှင်းတော့ပါကျွန်မရှင်းစန္ဒာကိုစန့်ကျင်မှုတီမရိုင်းပါဘူးဒါကြောင့်ရှင်းစန္ဒာအတိုင်းပဲဆုံးဖြတ်ပါ
ခုဆိုရင်ဒီကလူတွေတော်တော်များများရှင်ကျွန်မခင်မောဖြစ်လက်ခံယုံကြည်နေကြပြီဖေဖေတို့အားဆိုရင်ရှင်တန်ရုံစင်တော်ဖြစ်နေပြီကျွန်မဖေဖေနဲ့ဦးလေးရလေလူတယောက်ကိုချီးကျူးခဲ့တယ်ဒါပေမဲ့သူတို့ရှင်ကိုချီးကျူးစကားပြောကြတယ်ဟာခင်ဗျားစကားကြဝမ်းသာစရာပဲကျုပ်ပြောတယ်ဗျာပြောရမယ်ဆိုတော့ကျင်းတတ်တယ်ပေါ့ဗျာကျုပ်ကလူတွေရဲ့ချစ်တာကိုခံကြတာမျိုးမဟုတ်ဘူးဆိုပေမဲ့ဒီသားစုဘဝလေးမျိုးတော့ရကျင်ပိုင်ခြင်းမိတယ်ဗျာကျုပ်အဖေနဲ့အမေရှိစဉ်အချိန်ကတော့ကျုပ်ပြောခဲ့ပုံပါတယ်ဗျာအခုရှင်းမဆွေမျိုးသားချင်းတယောက်မှမရှိဘူးလားโอ้ sorry เนาะရှင်ဖြေခြင်းမဖြေပါဘယ်လည်းပြောရမှာဖြေခြင်းဘာအမေကျုပ်ဖြေနေအမေเนี่ยမျိုးတွေကိုစိတ်နာတာပဲလားဒါမှမဟုတ်လေကျုပ်မှာအမျိုးဝယ်တကယ်မရှိရတာတော့မသိဘူးဗျာဒါမင်းအမျိုးပါဆိုပြီးတော့တခါမှမပြခင်ဒီလောက်သိရရဲ့ဆက်ခဏကျင်းလာပါဘာ။ကျမခွင့်ရင်ယူတာမျိုးတော့မဟုတ်ဘူးเนาะ။ရှင့်ကိုတစ်ခုလောက်တောင်းပန်လို့ရမလား။ဟုတ်လေ။ကျမမိဖွားပြီးရဲ့ဒီရှင့်ဒီမှာနေပြီးလို့ရမလား။ဟုတ်ဖြစ်နိုင်မှာပါ။ဖြစ်နိုင်ပေါ့။ဘာလို့မဖြစ်နိုင်ရမှာလဲဗျာဖြစ်နိုင်ရမှာပေါ့ခင်ဗျားတို့သားမီးမြောင်ဘိုက်သွားအပ်တယ်ဆိုတာကျုပ်သိပါတယ်မလိုက်ရကောင်းလားဆိုပြီးအပြစ်တန်တန်လည်းတုတ်ကြပါတယ်ကျုပ်ကကလေးဖေးနာမည်တော့မခံမိပြီပဲဗျာကလေးရဲ့မျက်နှာလေးတော့ကျုပ်မြောင်ကြည့်သွားပါဘူးဗျာခင်ဗျာစေးထားပါဗျာကျုပ်ကကူညီတာပါဟောကျေးဇူးတင်ပါတယ်ဆိုမဝင်နေဆိုတော့လေကိုတောင်းဝင်ကြတဲ့နေရာကိုတော့ရတာပေါ့ပို့ရဲမကောင်းပါဘူးကိုရထားတဲ့ဘွယ်လေးနဲ့လုတ်တဲ့အလုံးမိုးလို့ဒါလုံနေရတာခုလေလေကိုစားဒီလေးကိုပြန်ပြရစီဆိုပြီးစာတင်တာကြားလာပြီအခုမှကြားလေကိုမျိုးဖို့ရာလေးကိုရောက်လို့ရတော့အစ်စီပဲကိုမိပါအိမ်မို့တက်လေးကိုမိချက်တဲ့ဓမင်းလေးကိုစားရရလာကလေးကတတင်စုမိတာပေါ့ပိုးရဲ့ဖြစ်စက်ပါလေကွယ်မိကလေးပြောက်တနေတဲ့ချင်းမှလှုပ်သွားလို့တည်းဆိုတာဘယ်လွယ်တာမှမဟုတ်ပဲခက်ခဲမှာပေါ့စံဒီတို့ကပိုးလုံးမှပြန်မကောင်းတာကိုကဘွယ်မြရတာလည်းပါဖြစ်လေဟုတ်တယ်ထီတမီးပဲအချိန်တန်တော့မိဘရဲ့ပေးစားရောင်ကြောင်ယူလိုက်ရအောင်ပဲဟင်ဆန်နီကလည်းကေပြောပါဦးဆန်နီကယာတူးတက်သွားပြီဆိုနော်ဆန်နီကိုပြောမိပါမယ်ရှင်ရတာယာတူးတက်သွားပြီဆိုတရင်ကြရနော်ယောက်ျားရပါပြီဆိုအော်ဘာမှလည်းယောက်ျားသူကပိုးပေပြေခိုင်းလိုက်လို့ဆန်ချသွားတယ်လေအမောင်ကသူ့ခင်နဲ့တူတယ်စိတ်သာပြူတော်လဲဝါနာပါတယ်စက်မှုလက်မှုလည်းစိတ်ဝင်စားတယ်အခုကတော့ဆက်ချင်းသွားလိုက်ခြံချင်းစစ်လိုက်ပေါ့ကွယ်ပိုးပြင်းလာတာပေါ့အိုးနီးရနိုင်မတော်ဘူးလားယောက်ျားကိုတယောက်တည်းလွတ်မထားနဲ့နော်အခုခေတ်ကလေစနိုက်ကြော်မာရီယာစီစီကိုညံနေရပဲကိုယောက်ျားနောက်ကိုတကောက်ကောက်လိုက်နိုင်မှာတော်ကားကြမှာနော်ဟာဆန်နီတပါးလေးလျှောက်ပြောနေငါဒူမှာမှာကိုဝင်းနေဘယ်နဲ့လို့တယောက်ျားတော့လိုက်နိုင်မှာကိုဝင်းနေနေယောက်ျားရမှာမကြသေးတဲ့ဟာကြာပါပြီကွယ်တမီးမှာအခုကိုဝင်သုံးလတော့ကြော်နေပြီတမီးတို့ကရန်ကုန်မှာလက်ထပ်ပြီးမှမင်္ဂလာဆုံးတွေ့ခဲ့ကြတာလေသူ့ဘင်းနဲ့သူ့လေးကသဘောမလူကြတော့လိုက်မသွားကြတာအခုကသဘောတူလိုက်ပေါ့ငါအိမ်မှာတော့ရောက်နေပြီငါအလုပ်တွေလည်းဝင်လုပ်တော်မူနေပါပြီညတီတာလိုက်မင်းတို့မိန်းမတွေကတွေ့လိုက်တောင်းစီရင်မရတယ်တေပြောတာပဲဟုတ်ကဲ့ငါတော့မယ်တော့ကြာလေးရှိသေးလို့လေ
哦，阿龙妹，别来帮我们去。多，喏，喏，你都要喂的，塞给他吃，阿多喏。阿拉姑妈把肉剥了渣子，哼，你看刘军是会带着，哪来姑娘把木渣子？这老子哪那么给包呀？哦，没弄嘞，阿爸，我有用钱呢，开弄嘞，带我去弄路了，我知道吧？怎么搞的？怎么把外边？哈，怎么搞？怎么弄弄没配路啊嘛？哈？人家弄啊的没有，我有的，怎么没路？你给啥没有？开那路有哪挂？好的，阿哥弄啊弄啊，弄啊，叫他，没弄啊。没弄啊，他那把钱呀？俺们那天摸来呢，没弄啊，把呀，怀疑来对面，估计你们哪里？阿姆巴瓜，明天阿姑妈没有啊，刘姐呢？是为这的，将表变了的讲。顾文看，他们没路打开呢，顾妈路刚在这挂。好吧。巴生，他太他妈有路，他太他妈不行。多没有的，娘娘的，娘娘路阿姐呢有了，他太一个人要背完了些，地债的，地欠的。是啥的？阿公咯，都外边呢，怕天气热些。如果，你讲姑妈没拿路边呢？嗯，好。爸不路那个，我姑妈没嘛，比如说话，你讲讲的啦。哈，姑妈没嘛嘞，都叫比较阳光那边沙多拍的话呗。没啊，那个沙多拍的没吧？哦，连到阿舅的，连到远，他妈的都远嘞。哦，好的。姑妈呢？好的，姑妈，姑妈，好的，姑妈。没弄完路的呢呀，俺表娃的过，没弄完路，俺看了看。俺俩讲了多少钱的了？我光能对了。背后嘞，背后马路呢？背后路。哦，没弄表也米了，没有来讲话，难着急，应急有表。哦。怎么样？怎么样？比较便宜，便宜啊！人家呢？怎么培养那五品四杂米？怎么一样？我嘴里面面这两句。会嘴。就搞了那么久，刘大金啥拿的事？刘六金姑娘的事？哎，你谁的呀？不老提起你家。啊，古村怎么样？龙兄那些嘛，这边是什么的呀？阿拉爸在那边啊，我也没听过，乡长你讲的。咱们就看看你呀，也不是你要表一下。阿伯，现在怎么呢？有了，阿伯。你哪里来的？你们呀，哈哈，哎呀嘞，怎么俺们表弟哈，这表吧，心态难免。那就肯定要就看咱们呀，还是怎么？肯定要就吃点。好的，啥对的全都完了，他们要就搞到哪了呀？给我拿过去。钱你来借来的钱吗？他们要就搞吃多了，哎呀，你拿过去。你打他呀，人家嘛的。打死了，突然我把他给压了，兄弟。
ခမရတယ်ခမရချစ်တာရောမြတ်တာလည်းလွဲနေပြန်ပြီကျုပ်ခမရတကယ်ချစ်တာဗျခမရချစ်ဖို့ကောင်းတယ်ခမရကခုနပြောတယ်လင်မယားအတူဆိုရအောင်ဆက်ပြီးတော့ပြောရမယ်ဆိုရင်ဒီတော့လင်မယားတူဆိုမကောင်းဘူးဗျအတူဟာအစ်မမှာ အစ်စ်ပဲကောင်းတယ်ကျုပ်ကခင်ဗျားနဲ့လင်မယားစစ်စစ်ဖြစ်ချင်တာနောက်ပါနဲ့ကိုမမနဲ့ပါခင်ဗျားလေခင်ဗျားကိုကျုံနောက်နေရမဟုတ်ပါဘူးခင်ဗျားချုပ်ကိုမချစ်ဘူးလားခင်ဗျားနဲ့ကျုံနဲ့ဘုလိုလင်မယားလိုဟာစောင်းနေရ ခင်ဗျားချုပ်ကိုလည်းလေးတော့မှာစိတ်ကူးရပါရင်မရှင်ကြည့်ဘူးလားခင်ဗျားလင်းတော့မပြောနဲ့နော်ဒါဖျားပါမှာမှန်မှန်တော့ပြင်ဘုမမအောင်ရှင်ကြည့်ပါလေဒါပေမဲ့ဘောကျေပါ့မ ဘောဟာဘယ်တော့မှမကြွေတဲ့ပန်းပါဘောဟာမြက်လေးပန်းလေးလွမ်းသွားရင်တော့မှအပင်ရဲ့အထက်မှာဝေးနေအောင်ရှိနေတာဘောဟာဘယ်တော့မှမကြွေတဲ့မြက်လေးပန်းကိုသိမ်းမြန်လိုရတဲ့ပန်း ထမရှိနေရဲ့ဆိုရင်မပြတ်တိုက်တော်ဘူးကိုမမကျွန်မရှိပုံမှာအခွင့်အရေးယူရရင်ရမ်းရခဲ့တယ်ဒီထက်မှာပိုတက်လာဘူး ဒါပေမဲ့စိတ်ချမှာကျွန်မရှိရတောင်းဆိုလို့အလိုက်ရမဖြစ်စေနိုင်ဘူး။ရှင်မြင့်ချင်တယ်တည်း။ဒီပန်လေးရှင်မြင့်ကိုမရှိလို့ပြင်စင်တာ။ ကိုဝင်ရလာနဲ့မြ။ဟိုအောင်ကျော်ကိုရဲ့စိတ်ကလူလာလေအမှန်ပဲ။အဆဘူးစားတွေမကြိုက်ပါဘူးဆိုတဲ့သူကအခုလဲကြတယ်ကြောက်။အမဲဝယ်ပြည့်ခင်မုန်တရားကောင်းမြန်ရုံးတဲ့။အဲ့ဒါပဲလေမမလာ။ဟဲ့။ငါမသိတော့ဇေယျကိုဂျိုးတင်။အချက်မသိတော့တမတ်ကိုတခိုးတင်နေတာ။မောင်စော။နှစ်စကားကြီးရတယ်ကွာ။ဘယ်သူကဂျိုးတင်ပြီးတော့ဘယ်သူကတခိုးတင်နေလို့လဲ။ဒီမှာ ငါအမောင်ဘယ်တော့မှမကောင်းကြောင်းမပြောခဲ့ဘူးပါဘူးကွာဟာကိုင်းတော့ကိုကြီးသဘောမတူတော့တော့လေညီကိုနှစ်ယောက်အတူတူသဘောမတူလာခဲ့ပြီတော့မှအခုမြေးချီကနေကြမှာနော်
ဒီမှာငါကြီးငါပြီးတဲ့မိမိပြည့်တူရဲ့မလားလို့မလီအခုမှအကဲပုံမလေးကြစမ်းပါနဲ့ကျမလေးအမောင်းအစားတဲ့သဘောကြပြီသားသမီးပေါ်မှာလဲကျင်းလာတယ်တောင်းဝင်လဲကြည်တယ်သမီးကိုကိုဝင်အပ်တော့ကကျမလိုက်ဖို့ပြရတာနောက်ပိုင်းစေခံပြတော့လေအမောင်းပဲသမီးကိုတွဲပြီးလိုက်ဖို့ပြရရှင်ဟောဟောမမလာရဲ့မိန်းမစေခံပြရယောက်ျားလိုက်မပူပြီလို့ဘယ်ကောင်ကလိုက်ပူပြရမှာလို့မမလိုက်ဒီကြံဖန်ပြီးတော့အမတ်တွေကိုပေးနေပြန်ပြီငါနဲ့သူ့ကိုအမတ်တွေပေးအောင်မဒီမှာဆေးရုံထဲမှာလေဆေးရုံမန်နေဂျာဇာနီအောင်ကသူ့ကိုပြန်ပြီးတော့အားကိုးနေရတာအင်းဓာတ်တော့ကွာငမောဟိုဆက်ဆက်ဒီဆက်ဆက်ပါတာဟုတ်အမောင်းမင်းကလည်းမင်းပဲငါတင်လို့တော့ရနေပြီအခုဘလို့ဟုတ်တယ်လေငါရဲ့စီးပွားရေးလုပ်ငန်းတွေအားလုံးကိုအမောင်းကနန်းနိုင်နေနေနဲ့ဥစ္စာအုပ်ချုပ်နိုင်ပြီငါသိလို့ရပြီငါစိတ်ချပါပြီမမရန်ကုန်ကိုပြန်လာသေးဘာဖြစ်လို့လဲသားရဲ့သမီးနဲ့မီးကိုမခွဲနိုင်ဘူးလို့ငါပြောထားပြီနော်မမမင်းရဲ့ရန်ကုန်ဘာလို့ပို့သွားမှာလဲဟိုမှာဘာအကြောင်းကြီးရှိနေလဲဟုတ်တယ်ဆန္ဒတိုင်းပါပဲဗျာတော့ကျွန်တော်ရန်ကုန်ပြန်တက်နေတယ်ထွေးလာကိုအကိုသမီးကလေကျွန်တော်တို့နေမဟုတ်ဘူးသူ့ရောက်ကြောက်ကစိတ်မဆိုးဆိုးအောင်စနေပြန်ပြီခေကောင်လေးကမစ်စင်းသားကြီးတွေကွာမဲမီးနေတယ်ကကို့လင်ဝေးသွားစေချင်ပါလေအရှုမေဟုတ်တယ်ဟုတ်တယ်ယုတ်ဒီကြီးနဲ့စနေတာကွာအမောင်ပြောတာဟုတ်လားသမီးမလိုက်မင်းတို့တာပြီပါပြီကြိတ်ချနေကြတယ်ယူစားသမီးငငယ်တုန်းကလို့လေးဦးဖွဲ့တန်းကစားနေကြတာလားလေးဦးပြောက်လို့လိမ့်မရှာตุ๊กขะเมียงูแม่งูแม่ว่าเปียวเลยกว่าดินี่ติล่ะมาเต็มเปียวละเวอมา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 อืมไม่น่าเลยป้องเงินยาวที่ซิมบ้องซิมบ่าวกว่าอ๋องาชันเนี่ยงาสายยงพอดิหมู่เด้มาเบเนียมาไว้ป้องๆแม่ๆมาเมงโชปิเสียบ่าวกว่าโอเคโอเคโอเคเอาบ่าวโอเคโอเคတော့ကဲလေသူ့အမေနဲ့ပဲတွေ့တယ်အမပေးခန်းရဲ့ဈေးလည်းပေးကြလိုက်တယ်အေးသူ့အမေတော်မြတ်ရဲ့လက်ထဲကိုထည့်လိုက်ဖို့ပဲအရေးကြီးရဲ့နှုတ်မဆိုအမေမကြီးကပစိပစံနဲ့ငါ့ကိုလည်းလူကြုံပါလိုက်လို့တန်ရှူလာတာမင်းကဘာမေးလိုက်ဒီလဲဟောအမဥအောင်ကျော်ထွန်းတို့အိမ်ကိုသွားသေးလားတဲ့ပြီးတော့ပိုးသားတွင်ရောအိမ်ကိုလာသေးလားတဲ့အဲ့ဒီဘာပြောလိုက်လဲကျွန်တော်မလာဘူးလို့ပြောလိုက်တယ်ဟုတ်တယ်လေတကယ်လည်းမလာဘူးလေငါ့ကိုလည်းပလေးစစ်စစ်တယ်လို့စစ်နေတယ်ဦးလေးကျော်တို့အိမ်ကိုအဝင်ထွက်လုံးပြီလို့တဲ့ဦးလေးကျော်ကဘာဖြစ်လဲအိုးသားတို့လင်မယားသူတို့လင်မယားထူးခြားနေတယ်တဲ့ပြီးတော့သူတို့လင်မယားကိုကြည့်ရရင်လင်မယားအဆင်လည်းမဟုတ်ဘူးထင်တယ်တဲ့ပြီးတော့လင်မယားလူလည်းမဆက်ဆံကြဘူးတယ်လေလင်မယားလူကိုဟုတ်တယ်မဟုတ်ဘူးလားအဲ့ဖွာကြီးကအိတ်ခန်းထဲလိုက်ကြည့်ဘူးလားမဟုတ်ဘူးမောင်လေးရဲ့ဒေါ်မြတ်တယောက်တည်းမေးတာမဟုတ်ဘူးဒေါ်လေးတီရောအကြီးကြီးရောအကုန်လုံးကမေးနေတာအဲ့ဘာဖြစ်လို့မေးရလဲလို့အမကမေးလိုက်တော့လေသူတို့ရှင်ရရမပြောနိုင်ဘူးမဟုတ်တာကြီးရှောက်ဖွာနေတာပါအမရာလင်မယားပဲသူတို့အိတ်ခန်းထဲမှာပဲသူတို့နေမှာပေါ့လူရှိသူရှိမှလင်မယားကိစ္စကြီးလုတ်ပြနေမှာဟဲ့နေရှိမှရက်နေတာနေမှယောက်ျားမရှိသေးတဲ့အပြုံတော့နေစကားပြောလဲဆင်ញင်ပြောဟုတ်ပါတယ်ကျွန်တော်ကလည်းအမကိုစိတ်မဝင်စားဘူးပြောနေတာပါဖိုးသားတဲ့ဆယ်တန်းအောင်လည်းနဲ့လားကျွန်တော်လိုက်ပြီးသားကပြောသူ့လည်းအိမ်နဲ့ကျွန်တော်ခေါင်းရိုက်ပြီးဘလို့စကားပြောခဲ့တာအမမှတ်မိရယ်မဟုတ်လားအိမ်မှတ်မိတာပေါ့
xiao mi tuyo khuê yau thu ra để yau nè đấy, ngã ổ la mà cắt nè. À cứ tự thay yau cho, mà mấy là cha nè, vẫn nó. Xong chi cha đi là bỏ. Ngã mau đi làm mà ta luôn rồi đấy, là không đi thì ha đại đi chi vậy không? Tụ mà ta cứ ăn đủ ba để chi ba về mà ya. Đi ra đây mà mua mà số đồ ní này bị cái gì? Cái nhà bán này ta làm gì luôn chứ? À, lô ní này mua luôn chứ nào? U mà vậy? Tại nên người ta làm gì rồi nó à u? Tại nên là ta làm gì rồi nó cá khác cái ngao vậy? Ai ngao số vậy? Đồ bà mà mày, cái lý số là cô mua gì này thì mua luôn mà mày à? Thì nay đâu nay là một bộ báo mỗi nhà mỗi chuyện đều làm được. Ai rồi là cái nhà này cái nhà khó ra đi bia, cái nhà mình sửa cái nhà rồi cố gắng làm. Bây giờ đi cả trở lại bây giờ đi cả năm lại đi làm công bia, mà nói cái số cái nhà ông mà béo ít tiền mình, chỗ gọi là cái nhà mà sinh nên sinh mà đi bia. Mình mới béo đấy, nay đi đà đấy, bây giờ cả lên nên lùi đi đấy. Hồ chí biểu là sao để hậu mà bà. Bà lưu lưu này châu thẳng tòa rồi mẹ. Bà biểu là lê, chế hụt tòa tòa khai nhìn lưu lê. Cái này chung là nhiều đồ bó lưu đá lê. Ấy là chá mà lưu nèo bè tì à lê, bèn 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 mạ bò. Thà dù chú còn nhìn à? Bà lê, mình nhìn chung là, bèn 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 bò. À là rồi nha. Cái nhà chú cô khai lý về nhà được biết lấy đồ đi nha. Chú khai lý về sẽ chụp lại đồ mày. Cái nhà tao bỏ được nha. Mũi khả ní phá khả ní gì nó. Sẽ bao kia là sao tụi em nè. Ồ, cái nhà là nha. Cái nhà ở biểu lý đồ là nè nha. Chú xin nhé nha. Đã ý nè rồi nha. Đi bà lê, đi bà lê. Chứ mà khai lý về phía đồ em xô rồi. Mà là rồi bỏ. À lúc đó thì mà hộp bỏ. Cái nhà là vậy. Rồi hôm nay chú cô, lát thả. Lát thả mẹ? Thì bây giờ này chứ mà xin ông lát thả mẹ? Mà phía này nè chứ. Cái mẹ này, mà lâu mà phía này mà lấy, lưu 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 bà bà. Cái mẹ này lần này chú ý lần này lột thả lạ. Ê, đã lát thả đá bè. Xin nó? Ồ, cái mẹ này bà. À mẹ ấy, à mẹ mà, cái mẹ này chú này lê mẹ bà lê bà. Đã lê, chú đủ nèo đủ bà bà. Cái mẹ là chú cô dù mẹ rồi, cái mẹ chú đủ kê dù mà nó. Ai khai chẳng thì mẹ chú ý mấy mà xế xế phía. Anh lưu xuyên hả? Xem phải mong một tòa rộng ra. Cảm ơn anh. Châu mấy mà nên ta nên ổng chế chú gặp phải một tòa mà. Cảm ơn anh mà mấy mà. Mà phía này nè. Anh nà lê. Hả? Nà lê? Bái nà lạ. Mà xế mà khó lạ. Hả? Xem là xế phía phía lúc bà. Chứ mà đi bái nà lạ bió làm hồ. Xế ông lấy thay mà anh nà lê lúc bió. Tôi kêu bên lấy lại đó. Tự mình nè, cảm ơn anh nà lê xuống. Mà xem anh đâu thì mày sẽ chịu. Mẹ này bia, anh lùi mà truy vào này bia. Tha chút tâm mà đâu. Mẹ mày vừa đi qua, vừa đi qua. Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn.
ูก็มาเล่นจับเล่นเอาแล้วไม่ใช่ปุ๊บูด้าสุราเลยกูจะจูดลงยาให้พี่มูไปเลยทำไมสุราจะพิเศษเลยสาวจุดตีเลยจุดไปแล้วมันลุกเหวปูรู้เลยแกจ้าเลยจ้าเลยเอาเถอะไอ้ดีด้วยจุดลีบยามาลงเหวมีกลิ่นยาเฉยเนี่ยติดกามีตาสุดสุดลงยังปวารยาดีมั้งทุกวันลงสาดว่าคงติดกาไอ้ไอ้ฮาลงด้วยจนนกสิงนี่แกยังทำให้เจ้าจีนได้ไปบ่เมียเจ้ากูเปลี่ยนใจฉันบีสุดเลยเจ้าเปลี่ยนมาบ่ทำให้ดีมีตาสูรอเจ้าเพื่อนแก่ตัวเจเน่ตัวรู้ตีตันเลยมามาตาวันเจลุนตุบาพวกมามาเอาเปลี่ยนสีจีนามาหกบาทเป็นดีขายเยอะดอกนะบ้ามามาบอกไม่ยอมจีอาเลยมาหกบาทแห่งสาวนั้นเป่าวันเจลพูดเจ้าหนีละตอนนี้พ่อมามาบอกยังยัดเสร็จแล้วจะหนีไปพ่อพ่อมีอะไรบ้างเนี่ยมาหนีไปกับมามาวันนี้เสียบปุ๋ยมามาไม่รู้แค่ใจเลยเลยผู้ชายนี่อยากเลยแบบแม่มามาบอกจุดโตมาได้เหมือนกันมีอ๋อและช่วยตัวใจยาวบอกจะอยู่ตาจันเลยเสื้อหนอดีมีตาสุดเลยป้อมามาดูจี้ยาสีสูจีสีสูจ่าลิมฮาเลจุดว่ามาเองเราแค่ไหนเชียร์มามาดูจี้แม่ลิปุ้ยเสียสูรูจอดาเพ็ดเดสุยนะตายมีความเจ็บเล่าแต่ที่เราไม่เพียบพอมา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 พ่อให้เจ้าหามาเลยมามาแก่พ่อมาแก่แล้วพี่แก่ได้เปลี่ยนมาเปล่าเนี่ยหรอปู่เอ๋ยโลกายมามาเกเนลูกสว่าไม่ชีลาออกมาเว้ยจกูเรามาตะทีตะมีอยู่อยู่ไปไต่ถูเลยเปล่านี่จ๋าล่ะเว้ยทําไมจกถุยราหน้าแกI don't know you.
ตาลีอ่ะจุกกูอ่ะไปเยี่ยงเดียวนี่แหละตะตะลงเหมือนตัวเสียจริงๆตาลีอ่ะไม่จ๋าแกมาอาลองน่าเล่นอารมณ์มาดิกูตาบ่ได้ตีมาบ่จุบโยจนะถามไปว่าได้เลยนะบารู้อยู่ในชานเนี่ยเราไล่ปู่เลยอ๋อใครมาตะเงินใครมาตุมาเลียตะเงินจริงๆดิโอเล่ได้แต่เพิ่นล่ะจนเอาโฟลเดอร์เนี่ยตาชาครับดาเนี่ยดาโพดาตุนเนี่ยปู่เลยปู่อ่องจอทองเนี่ยอป้าก็โพดาตุนเนี่ยอเปิ้ลปู่อ่องจอทองเนี่ยก็โพดาตุนเนี่ยอเมไล่ไงเออเดี๋ยวตะคู่เลิกบ่าวกวยตะมี้ก็တော့ไม่ရှိဘူးกวยเออยัวเลยก็ตุ๊กวาดิซิโอตะมี้เยตุ๊กหยอกจาเยกะเลบาตั๋วกระโดดนกสะจาเลยเยกะเลวาดิอ่ะดิဖြတ်နေတော့ဒီโอမလာနိုင်ရှာအဲ့တော့မိသားစုလိုက်ตั๋วกระโดดนกสะจาอ่ะတော့ဘောနေတော့ဆောင်းมาပြန်လာမှာဘောကလေးမွေးပါလေလား तू ဘာလို့မွေးလိုက်တာလဲခင်ဗျာယောက်ျားလေးယောက်ျားလေး तू ဖိုးနဲ့တော်တော်တူတာဗျာကျုပ်နဲ့လည်းတူတယ်ဗောဗျာအားလုံးပြောကြရတာတော့ခလေးကကျုပ်တို့ပဲလိုက်တယ်ဆိုလားပဲကျွန်တော်သွားတော့ပိုးသားတဲ့ပြန်လာရင်ဒါဈေးလေးပိုက်သာပါဘာပြန်ပြန်ရပါမယ်ဗျာဥစ္စာပြန်ပြီနော်ဘောလေးหาของแล้วกว่าเข้าที่เข้าแต่เฮ้ยพ่อไอ้ยังไงเนี่ยไอ้เนี่ยตะมี้รู้ว่าแล้วกล้วยตั้วแม่ตั้วรอเลยนี่กูยอกามีนี่ไปมามาบ่พ่อเลียหนีบ้องหนีบ้องโซบิซ้วยท้าลูกบ่าพี่อ่ะฉีนุญีกูเนี่ยเว้ยเต้นลุกไล่ไปแล้วหาคลีเนี่ยเปลี่ยนไต่ถั่วขึ้นมาหมดเว้ยญาติกาลินซะติงกะอ๋อเด้อสวยป่ะမျိုးป่ะဆိုတော့ရှိရမှာပေါ့မမလာရဲ့ပြီးတော့ဘွားလေးကငမောက်မြင်မှုသေးတယ်ပါမဟုတ်လားကိုကတော့မတွေ့ရင် तू ကလာတွေ့တယ်ငမောက်မဟုတ်လားသို့သောသွားမပြောနဲ့သွားပြောလဲဒီမိမကနားတယ်မှာမဟုတ်ဘူးအော်ခုမှတတိယလဲနေ့လေကကောင်းလေးတယောက်လာသွားတယ်သူမကြီးနဲ့တွေ့ကျင်လို့တဲ့ပိုးသားတွင်နဲ့တွေ့ကျင်လို့လဲပြောလဲပြောကိုကြီးကနေပြီးတော့နေတော်တော်ဆောင်းမရောက်မလို့ပြောလိုက်တယ်အဲ့ဒါနဲ့ချက်ချင်းထပြီးတော့ကောက်ခံနေတာနဲ့ပြန်သွားတယ်ဗျာလူကြီးလူကြီးမှတော့မသိဘူးခဏနေပေါ့သူ့နာမည်ကဇေပလင်းဇေလင်းပိုင်အေးဇေလင်းပိုင်ဘသူစင်းနေပါဟုတ်လားဦးစောအေးဟုတ်တယ်လေမတွေ့ကြဘူးပို့တူမတွေ့ကြဘူးစောတွေ့ချင်သည်ဖြစ်စေမတွေ့ချင်သည်ဖြစ်စေတွေ့လိုက်တယ်သူကလိုက်လာပြီမဟုတ်လားဘာမှတတ်တဆင်မလို့လူကြီးတည်သွားပြီလားမေးလိမ့်မယ်တင်လေမေးတဲ့အခါကျရင်တော့မှလည်းဖြစ်လိမ့်ပါလို့အပောင်သူ့ကိုရမပြောရတဲ့သူ့လက်မြေနဲ့ချင်းစာရှင်းလိုက်ချင်းမယ်မမဟုတ်ဟိုတရားထွက်သွားခြင်းပဲ
xiao nè bông nè xù ra mà hậu đà lâu thai tụi đi lâu thà bà bố ấy đi học nè rồi truy lại tên nè chú gọi là ba mà hậu đà lâu thai lưu mẫu bố xù ra ấy lưu em nhận nào xe ấy chỉ cho nè Pero, mamá, ¿qué es eso? Yo te he dado a mamá en tu cara, mamá. También yo con mi mamá, ¿qué es eso? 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 ลุงเหรียญกูอีกูล่ะกิษาอยู่คำมาไหนเนี่ยดิไม่จําเป็นต้องมีผิดแต่ผู้ไปมีเลยมั้ยผมผิดทวนลุเลยมั้ยแล้วผิดรู้มั้ยอ่ะมูซวยมาทวนลุเลยมาแล้วเปล่าเลยมา ที่ลุงเนี่ยกัดตะเข็มมีล่ะพี่รู้มันเสียจริงพี่โดนแล้วมันเจาะอย่าปูพี่เพี้ยซวยอยู่สะเร็งกันดีเว้ย จนเอาปูด้าตัวเนี่ยด้วยเจนเนี่ยกูตุ๊กชื่อเหยมล่ะจนเอาขอไปป่ะป้ามาตื้อเสียไม่รู้กูสิลิไปชินเนี่ยจมมาเนี่ยปัดตัดเสียบาอาจารย์มาแล้วไม่ใช่หรอกจมมาไม่ใช่เปียวเสียบาสกามาไม่ใช่กูมาแล้วชื่อเหยกูกูหูไปให้ไก่สาดิอารมณ์กูแผ่เข้าไปพี่ แต่ยังวิ่งเล่นกูกว่าชิ้นไปเลยพี่ตาปูตาลิมวยแกพี่สู้ไอ้ละกูตามมาลาปูอะไรลาเปียวเนี่ยไอ้ละจะมาอย่าตาจะมากูไรวันเนี่ยเลยพี่จะมากูไรยิงคนไปสอบเช้าทันจะมาอย่าตาชินเนี่ยพามามาปัดตาปูปูกูอยากจะเนี่ยเปียวนี่เลยสู้ไอ้ละดีกว่านะตัวประตูเลยเบ้าเลย บาลีเลยบาลีเลยกว่าโดดาตัวนี่บาลีเล่นนี่ล่ะเลยมีตาลูกเสียกล้วยเอานี่บาลีเสร็จพี่แล้วลงเหนียวมาเลยดีไอ้กองเสียเล็บไปงา ปูด้าตัวเนี่ยจะน้องสินดีกว่าไอ้แกเนี่ยตัวจะน้องใส่สูบไอ้หม้อถอดว่าแล้วอะคุณตัวเจนน่ะเอาตอมมาพี่รอจะน้องเปลี่ยนของไม่รู้ล่ะแกฮะถ้าสู้ห้องก็ไม่มามองอะเอ้าจะน้องไม่ติดว่าแกปูด้าตัวเนี่ยชาวจ้าสัวเลยไม่ผิดไหนมาอูปูด้าตัวมาชาวจ้าเตี่ยวไปชี้เต็นเนี่ย ฉันเอาปูด้าเดียวก็ยิ่งเป็นนี่จ้ะโอ้เมื่อไหร่ถ้าสูรุ่งเลยบ่ไอ้หมาที่เราเตะไปเราเล่นเนี่ยรุ่งเลยบ่ฮัลโหลรุ่งเลยไม่ฮัลโหลเลยโก้โก้ตุลุสกาเปียวเราไม่พิจารณ์ดิส่งออกหน้าทางไปเลยบ่เนี่ย
ตมี้ปอบ้าเหมียวเล่นจำมาปาเบ้เลยกุมีเป้แก่ล่ะป่ะตมี้เอชันน่ะตึกค่ะตมี้มีตาสุตะคู่ลงเนี่ยอนาคตอะไรอารมณ์ดะตัวเนี่ยคยีเสียวตะเด้แก่ล่ะป่ะดีหลูอ่ะตมี้ก็เล่นเล่นแห่จาไป ตะมี้บัวเอาเจ็บบัวตองฉิ่แจ๊กแค่ล่ะตะมี้บัวเอาผิดซี้แค่ล่ะตะมี้เนี่ยผิวเสียนะบัวเอาเนี่ยน่ะสุกแจ๊ดตองตู่อเจยยงน่ะลุกแค่ล่ะไม่เอาบ่าวปูตายกูไม่เอาตะเกเฉ็ดแค่ล่ะวะกว่าโหไม่มาเอาดิกูว่าสันน่ะมาป่าวป้องแค่ย่าล่ะวะ ตุ๊จ่อมาโกบบ่ปัดแค่ย่าล่ะไม่ปล่อยมาเลยเหรอชิจม้าบ่รู้ว่ามากันซ้าနိုင်เนาะโหลบาชิจม้าดอกกะนี่อะเมียวๆเป้แก่บีบาบีโกเซลิ้นป่ะเนี่ยชิยัดแต่ยัดติ๋นนี่บีปูเราสุบไว้ชิเป็ดมาตักคันซ้าย่าตะเน็ดโซ่ได้เฉิงตะคู่เนี่ยจม้าเพียงๆกู้ซาแก่ย่าบีบาบี กูมาจะมาพวกอะไรที่ยิ่งรับจุลาลาบ้าเชื่อจะมาเอาเจ้าหน้าไปบอกกูสิเนี่ยไปจะมาเต้ามาไหมจะมาชิวอนุญาตเต้ามาไหมสิบปีทำมาปุ๊ดตาจุดดูบ้ามามามาแกจะกูสุดละกูเลยอยากกูตีตัวโลกอะไรอะไรตีไปตา ไอ้ทิศาเดียวยงยงจิจิเนี่ยสิทธิ์แท้มาท้าไปอ่ะอย่าอาลอตุ๊ตุ๊พิเศษเลยจ้ะอย่าตุ๊ตุ๊น้าเลยกูโจซาไปอ่ะมาดีมีตาสุดิอัตตะเป้ตะชาไม่ตุ๊ตะมาเลยไม่ผิดแต่ละตุ๊มาเลยไม่รู้อ่ะป่าว ตาอาม่าอเมริกาบ้ามาตีเลยอ่ะวะสวยตาอาม่าเอาเปลี่ยวเปล่าตาเปลี่ยวเนี่ยอาจารย์นี่เลยไม่รู้ยงจีบิลักษณะเป็นยังไงมาเข้าอันนี้ตูท่าปู่บีจะเนาะเปลี่ยวนายมาเลยอันนี้อ่ะปู่ท่าเนี่ยจะเนาะเตยวินลักษณะจะเนาะสนีบ้าเจ้าเซ่ชิจะมาอเมริกาทัดเลยผมโจ้ซาเนี่ยชิเนี่ยจะมาเนี่ยเตยวินกว่าชิเป็ดเซ่บีตา จะมาเล่าให้มาสิไอ้สาวเจ้าตะยามาเหมือนปู่ตาตัวตะยามาเหมือนมันตีหลูกูตะเมนตะตะเล่นมาทูไปไล่ตาไอ้หลูล่ะชะดิชิมันไม่อยากจะชื่อเนี่ยจม้าโหเล็งๆแห่ไปปองติงเนี่ยตะคู่เลยเนี่ยดิชิมันจะมาทําแล้วปู่เลยอ่ะ ฉันตัดที่เห็นเล่าไหลเลยปูดาเอาเล่าเยอะแต่ส่งลูกเชียร์เลยกูเยอะๆที่เท่านั้นเว้นไล่ไปไหมปูดาตัวปูดาเล่าเยอะแต่ส่งลูกเชียร์เลยเล่าไหลมาเสียดเลยงาเสียดเลยงาเสียดเลยงาเสียดเลยแล้วก็ ก็ยังไงเราเป็นยังไงเราพยายามตั้งเนี่ยดีว่ะกูยิ่งใส่กูเท่มาพี่ตุ้มาเลี้ยดูเลยตุ้มพี่จะต้องเอาพี่เสียนี่จ้าเลยพี่รอตุ้มาเลี้ยน่ามาตุ้มสาวสาวนี่เลยเอามาเล่นสิ่งนี้จ้าเลยเสียเล่นไปเล่าสวยไม่ต้องบอกเต็มที่ ดีมีตาสูอ่ะไม่รู้ลาบ่วะอะเราไม่ตบเป่าเหยไม่ลายาลั่นใจเปลี่ยนเต็มเฮ้ยไม่ปูตาไอ้บ่ยောက်เนี่ยสุบิ้วงาตาไม่จ้อเนงาลากระเดะอ่ะเหม็งมาเนี่ยตาขอบ่ลาตูรู้บ่ป่าเว้ยเนงาไม่เปลี่ยนနိုင်มื้อเฮียอะเราไม่ตบเป่า
那不得光，这么大福气呢！啊，啥子嘛光？你妈妈鼓励你要走路是叫不醒，你把路子也带醒，你刚我偏心我下来，哎，没嘛偏心我手，我弟弟急嘛好，哎，没嘛急嘛都是，给，多加嘛多，多加嘛多，毛子林白。 老早面变来吧，我，明天给啥个，留意的给太阳落山上面，比如太阳的片片红落，松片白面，我不露露来说啦，没得办法，好不啦，没变嘛咯，咋？我也讲得好，就到哪里？ 鬼爷是为什么？你妈表白过没休息？过完上门去的第二个，等你脚别踏皮了，没有半山脚你拉追脚了，你们笑？我别白他了，莫哭，不，我是别他妈被收养，我送你给他。哦，这个个个都一天几年。 这么我来晓得的，起码过些明白。这么先听到那么热闹，这么嘛台湾戏，上上千人的戏，没人怕人的戏，这么我搞怪辈们没告诉我的戏。没告诉我，你们忙着路边表达了，回来了片刻，你要为我的走路搞，我没告诉你，别人家来的，对。 俺哥提过来着，明年先批布，这个呢路我们好，不然没法儿呀，都少小批发收。俺哥提过来着，没这个别的，谁人之间都要搞。明年俺别的那么批布啊，不打算把买目的的，都可怜可悲，俺那大的就来干，俺老娘也话不，不呀。 我不懂的妈妈偏心，爸妈对么那边，哎哎，谁谁过脑那些话，不过别的往他们，不塞钱咋子呀没瓜，够想别吧。想起我说了，那天张罗下岗了啦，你对家的看啥没看呀？怎么也帮忙的目的了吧？怎么想的真用心给别别，怎么也不啊？ 票呢？没人呢？忙了，票呢？是票呢？的哟，都看要看呀，比吧比。是票嘛？罗些？怎么那我为啥我先出多来吧？罗？怎么是有倒霉的呀？吧些？我牛妈妈，我先背个比比，都那太监的腰间来过背个比比。怎么姓罗的？先提牛啊！你的阿娘说出多背吧。 我调起来，阿拉呗。没多少，哥，两万没多少呢，我补，补不饱了，哥，天哪，真难弄，没学。俺六年呢，没学，哥，这样嘛，爹，没讲起来，俺都阿龙啊，地上六百几年嘛，那么好。我大哥，不过是有刚刚地吧，哥，六年那我下好久。 下来下去了，几位？没六斤那我来外边开了，几位？小白，你看的，哥我们白龙我们没洗的，洗来没洗啊，哥没有拉靠嘛。
就是个叫天涯孤单的，就像看见别人来不了，都要天天放下的。这个都够我身上活的。看不腻。看到看你的。I don't know, kept going, me, boy. So, so. What did you do? I don't know, I don't know, I don't know, I don't know. That's all right, I'm not going to get married. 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 I'm not.阿娘个不如明伢子嘞，他好听不了嘞。他过没过呀？这两个都得说个，这侬现在就听呀。听妈说说，这侬买得到股票，买了没呀？我话，大家忙忙多大托马斯龙啊，听你呀个。我把别钱嘞，我别钱拿三两不要啊！没呀，我毛毛，啊，没呀不，那我没呀不，都别钱拿的去了没呀不？俺没拿的别钱不干不别呀，阿龙对，都别钱拿的我是这样嘛。他们没来哪屋别，他们都那那我没来哪屋。来呀没？爸爸都不来，来呀嘛嘞？哎，你这个老板娘喂，夫妻嘛，该该先撇点，不要三拿不要一起吧嘞。这弄嘞，都撇钱哪有？留给我送点大碗肉。哎，这叫。这老爸呗，也生呀，也生呀，这老先生也蛮没味。老毕，到老毕，没拿着米打水泼嘛，你拿看给他，娘你的，到老爸呗。妈给吧。你妈在那等你不干嘛呀？等你阿老当妈妈嘞！等你变变干嘛嘞？变过来背家吧！等你一不好变变过来背家吧！背家。小童，切，这马老子命也不好，干活没别难弄了。蛤蟆堆么多，咱们这边忙完了。阿哥啊，现在多大一张堆不没了吧？地铁嘛，把蛤蟆么收起来，刚送的。叔叔，他们没来，都没变木来过。没没都用没死到边啊！爸嘞，我说妈，这个机会看啥也用阿对了，爸妈，我真能家着阿不？爸妈，我真难养着吧。哎，你说谁没跟我撇完呢？我也，撇的哪些？
ဖြစ်ဆိုတာလည်းရှိပါတယ်ကျွန်တော်တို့အားလုံးဟာအစိုးဆုံးရှင်ဆိုင်မှုတတ္တိရှိနေပြီပဲအကောင်းဆုံးနေဘာဖြစ်လို့ဖြစ်မလာနိုင်ရမှာလဲကောင်းဆုံးနေဖြစ်လာလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ကျန်နေရောက်လာတော့ကျွန်တော်တို့အားလုံးဝမ်းလာရတာပေါ့ဗျာကျွန်တော်တို့ခိုင်းကြလားခိုင်းပါအားမလာပါဘူးရှာပါဘွာမင်းတို့ငါတို့ဘာမှမဖြစ်ပါဘူးအားနာရေးစီးနေတာဟဲ့ရောက်ဘွာစိတ်နဲ့မင်းမင်းကဘာအလိုက်ကန်းဆုံးလို့ပြီးပါပြီးတော့သူနဲ့တူတူမင်းကနေတာငါငါရဲ့900နဲ့ငါနေတယ်ပေါ့ငါလုပ်ပြီးပြန်လာအေးအဲ့ဒါပါဖြစ်ငါတို့ကကိုမောင်စစ်စစ်ရဲ့နေမယ်ဒီလိုအားကြီးလေကတည်းကပြောပြနေတာပါမင်းကလည်းကတော့မကြည့်ရအောင်ကွာ။ငါမဟုတ်ဘူးမင်းတို့တမျိုးလုံးကသူ့ကိုတထေးတမတ်ဆိုပြီးတိလာတာကွာ။အခုဟိုမှာမြို့ကလင်ကြီးလိုက်လာလို့သူ့မှာအရှက်ရပြီးဒီကိုရွေ့လာတာကွာ။နည်းနည်းမမအလိုက်ကန်းတော့နားလေကွာ။မင်းကမင်းကဘာသာလို့လဲ။ဟမ်မဟုတ်ပါဘူးကွာ။ဒီကောင်လေးအလိုက်ကန်းတော့မသိလို့ကျွန်တော်ပြောပြတာ။ကျွန်တော်တောင်းပန်ပါတယ်ကွာ။မင်းကမင်းကဆော်ကနည်းနည်းများနေပြီတလား။တောင်းပန်ပါတယ်ကွာ။မင်းစက်ကွာ။တော့ခါစလိုက်တာမင်းကောင်းတယ်။ဘောမလာဘူး။ဟေး။ဟေး။ဟင်။ကုန်ပါဖို့လို့နော်။အေးအားဆုံးမေကောင်းငါရိုက်ခွဲပြီးတပတ်တယ်။ဘေးကွာ။ဟုတ်ကဲ့ဟုတ်ကဲ့။ကုန်ပါတော့ဘောပေါ်လို့မဟုတ်ပါဘူး။မမောင်။မင်းတောက်ဆိုတာမှန်တယ်။တရားလေတရားပါအဲ့မဲ့သားရေဒီလောက်တည်ရင်ဆိုင်ခဲ့ကြပြီမှာမမင်းသွားကျင်တာဘာကြောင့်လဲဘယ်လိုသွားမှာလဲပတ်ဝန်းကျင်ကြောင်းဆိုရင်တော့မင်းရဲ့အတွေးတွေကိုပြောင်းပြစ်လိုက်စမ်းပါကွာဟုတ်ပါရဲ့သားရေသားဟုတ်လေမင်းမလို့ကိုသားရင်တောင်ခင်တွေ့နေတာပါကွယ်မင်းတို့ကကြောက်ခိုင်းလို့ပါပါနဲ့တိုင်းနော်မာရာတွေကတော့မာပြီးသွားပြီပြန်ပြေလို့တော့မရတော့ဒါပေမဲ့တို့တွေလုံနိုင်တာတွေကတော့ရှိတယ်တို့တွေဟာအချင်းချင်းတယောက်ကိုတယောက်ဖိမကြပြီးတော့တရားကိုတရားမေတ္တာတွေပြကြမယ်အေးမင်းသီးမခံနိုင်တာဘူးငါနားလေတယ်မင်းရင်ထဲမှာခံစားနေရတာကိုဝင်ပြီးတော့ကိုချင်းစာလို့ရတယ်အကိုအမောင်းပြီးသွားလို့မရဘူးနော်မင်းမသွားပါဘူးအမောင်းဟာမောင်စောငါတို့မိသားစုဟာအမောင်ပေါ်မှာအခွင့်အရေးယူရသိကြလို့နေပြီကျွန်တော်မှအဲ့လိုတွေ့မျိုးတကယ်မရှိပါဘူးဗျာဘဝင်ကြီးအပေါ်ပေါ်မှာတည်တည်မြင်တည်ပြောဆိုနေတာမျိုးဆက်ပြီးမဖြစ်စေချင်တော့ပါမင်းအဲ့လိုထွက်သွားတော့ပဝင်းကြီးရဲ့အတန်နဲ့ရက်သွားမှာလားဒီကိစ္စပြီးသွားမှာလေလားဟမ်ငါတို့သမီးလေးကိုခုခုလက်ထဝါခွက်အဲ့ဟမှာလားကွာမစင်းစားသမီးမလိုက်ဘူးသမီးမလိုက်ချင်ဘူးဆိုသမီးတို့လူပြောလူလူတယောက်နေနေပဲပတ်သက်ခဲ့မိတာပါသူသူသမီးကိုသမီးတကားပဲမှားပါရစေ
ไม่ปยาเสอุซอยะทำไมเราว่ามันไล่นายဟိုကလည်းပြောတာပြီကျုပ်မရနဲ့ကျုပ်သားတဲ့ဘာတိုင်းနေရရှိပြီပဲရှင်ခွာရှင်းပြတ်ဆဲပြီးပါပြီတဲ့တို့သမီးကြောင့်ဒီမှာဘယ်လိုဆက်လုပ်ကြမလဲတို့သမီးကမိုက်တာကိုတသက်မှာတစ်ခါပဲပြူရတဲ့အိမ်တော်ကိုသူလုတ်ခဲ့ပြီလေအဲ့ဒီမှာကြည့်ကျမတို့ပြလာတိပေးဆန်နေရပါလဲရှင်ရှင်အဲ့ဒီလိုရကောင်းပါရလို့ကျမမင်းလေးမြင်နာခဲ့ရကျမတို့ကိုရောင်းနေဒီတောင်းနေရစီစီရောမိမရီတဲ့ပြင်ရလာရှင်မိမရီတဲ့ပြင်ရလာရှင်အဲ့တော့စဉ်းစားဖို့စဉ်းစားဖို့အမောပါอุเลต้องมามาละกว่าอุเลรุเนี่ยดูชี้หนีไปบาชี้ไปมากว่าฉันน่ะต้องมาเสียไม่รู้หรอกอุซอนฉันน่ะอนินเนี่ยดิมีตาซื้ออบอมาที่ไข่เป็นอผู่หมดแต่เรามาลงมาไม่ออกบ่าวမလရှိချင်းနေရအဲ့ဒါဆိုလည်းဒါရဲ့ဒါဘယ်မှာတော့ဘာနဲ့လာကိုရဲ့ဟမ်နော်နော်ဒါမင်းတို့အလုံးကအမောင်ကိုသမီးနဲ့အတူရှိနေပေးဖို့ပြောရကြမှာလားဟမ Thank you.ဆိုရအလုတ်သမားအဖြစ်နေပေါ့အလုတ်သမားအမောင်ဟာငါတို့ရဲ့အလုတ်သမားမဖြစ်ရဘူးငါတို့ရဲ့သားပဲဖြစ်ရမယ်သားရှိရင်အဖေအားရှိတယ ဘာလဲကလေးမဆက်တထင်းဥအောင်ကြောက်ထားငါပဲလေဒါပါတော့တာတော့ညတိရနိုင်ညတိရနိုင်ဒါဆိုဒီကလေးဟာဇေလင်းပိုင်ရဲ့ကလေးပေါ့ပိုင်ဒါလေးနဲ့ရေဖြူပိုင်ပောင်းချင်နေပါဒါလေးမျက်နှာကိုထောက်ထားငှဲ့ညာပါလို့မျိုးမျိုးတောင်းနေခဲ့ဒါပေမဲ့သူအဲ့လိုမဖြစ်ရပါဘူးကွယ်ကျမတို့မှအိမ်အောင်ရှိမှတကယ်ကိုမသိခဲ့တာပါ
တိတိချင်းလည်းကျမဘက်ကပြတ်သားခဲ့ပါလေ။မအားလုံးတိပါဘူး။မလေးမကိုမင်းပါသွားတာ။မိဖွားတာအစားမမမဖြစ်ပြောပြပါလေ။အခုတူဒီမှာရောက်နေတယ်။အဲ့ဒါအောင်လေမမဖြစ်ပြောပြလို့တိတိချင်းလိုက်လာ။မမလို့မင်းကလေးညီမလေးထပ်ပြန်အောင်ဆို။ဒါလေးသုံးနှစ်ပြည့်ကနေမှာသူစားဖောက်ပြန်တော့တယ်။အာလည်းမမလည်းသူစိတ်ချမ်းသာအောင်ဆိုပြီးကြွားရှင်းပေးလိုက်တာ။သူကလေခါသုံးနှစ်စဉ်လူရုပ်ဖြစ်တယ်တဲ့။သူမွေးခဲ့တဲ့ကလေးသူ့တွေ့တော့သူဘာမှမစံသာပြီ။မင်းတို့ရန်ကုန်မြို့ကလည်းတဲဆိုးသဘူကွ။လူနဲ့မဆိုင်ပါဘူး။လူနဲ့ပဲဆိုင်တာပါရှင်။သူများကလည်းညှိုးမထိုးပါနဲ့။အခုကျွန်တော်တို့လည်းညှိုးပေါင်းထောင်ထောင်မကဝိုင်းထိုးနေကြပြီ။ဒါတွေအလုံးသမီးရဲ့အပြစ်တွေပါ။သမီးကြောင့်ဖြစ်ရတာ။ဘသူမှမအဖြစ်မရှိပါဘူး။တယောက်နဲ့တယောက်အပြစ်တင်နေလို့လေ။အကျိုးထူးလာမှာမဟုတ်တာ။အခုချိန်မှာဘာဆက်လုပ်ကြအောင်လဲဆိုတာပဲစဉ်းစားတူမှကြီး။ဘာဆက်လုပ်အောင်လဲမောင်လို့တို့စီကိုအာဂုတကြီးရောက်လာတဲ့မိန်းကလေးကိုငါတော့ကူညီရမှာပေါ့။ကဲအဲ့ဒီကောင်ကိုခုချက်ချင်းသွားခေါ်ခြံထဲကအာကာကိုခေါ်ခဲ့တယ်။ဒီကောင်ဘယ်မှာနေလဲဆိုတော့အာကာသိတယ်။အောင်ကျော်ထုံးတယ်။မြေလက်မှာနာမည်တစ်လုံးနဲ့နေမတရားတာဆိုဘာမှမလုပ်အေးမတရားတာကိုတွေ့ရင်လည်းဘယ်တော့မှသိမခံမဟုတ်မဟုတ်ဦးလေသူမိန်းမမပြီးသားလားကျွန်တော်စိတ်ချမ်းသာအောင်ထားတာကတော်ပြီကွာမင်းပြောတာတွေကဘာမှမသိချင်ဘူးတာလေတာနဲ့ပဲဘယ်လိုခေါ်လဲပြီးဖြိုးပါပြီးဖြိုးပါตาพี่พี่นําไปอ่ะบลูขอเลยติล่ะปูเสลินป่ะตาเลียเหลิมมาไล่ตาก๋องล้องติเนตาพี่พี่อ่ะบลูเลยกินมาเลยเสลินป่ะแม่กว่าကျွန်တော်မပိုးနဲ့ရတာဒါလေးရှိပါသေးတယ်ကျွန်တော်ဒါအော်တခါမှမတွေ့ဘူးသေးတဲ့ဒါကိုမင်းကချစ်တိုင်တယ်လားဟမ်မင်းကိုအဖေမန်းသိနေတဲ့ဒါဟာရီဒါဟာရီခလေးကိုငါယုံကြည်အောင်မဲမင်းအရင်ချစ်ပြန်စမ်းဒါတော့ဦးရဒီမှာကိုစင်းလေးပါရှေ့အမြင့်မဲ့ရားတက်နေပြီနော်မိမသားသမီးပေါ်တာဝန်ကျေဖို့ကိစ္စမှာဘာအကြောင်းပြချက်မှမလို့တလို့သားသမီးကလည်းမိမပေါ်တိတက်ဖို့ကိစ္စမှာလည်းဘာအကြောင်းပြချက်မှမလို့ပါဘူးခုကျမလည်းမိခင်တရားဖြစ်နေပါပြီကျမတာတော့လုံလောက်တဲ့ပြည့်စုံတယ်။ကျမမှာရှိပါလေ။ရှင်မလို့အပ်ပါဘူး။ဘို့ဘို့ကိုအဲ့လိုမပြောပါနဲ့ကွာ။ဇေလင်းပိုင်မင်းဟောရင်ယူမမာတို့တာမင်းနဲ့ပြန်လိုက်ပါဝါ။ပြီးတော့မင်းရဲ့သားလေးကိုလည်းယောက်ျားကောင်တယောက်ဖြစ်အောင်မင်းပြုစုပြုထောင်ပါဒါဟာဗုဒ္ဓဘာသာမြန်မာလူမျိုးချင်းချင်းလူကြီးတယောက်နဲ့မင်းမှာသတိပေးနေတာခုချိန်ကစပြီးတော့မင်းနဲ့ငါတို့မိသားစုဆက်တွယ်လုံးဝပြတ်သွားပြီဘလို့မှပတ်သက်ဆက်တွယ်မှုရှိတော့အေးဒါပေမဲ့မင်းစီရကောင်းတဲ့ရင်ကိုတော့
လက်ခုပ်လက်ဝါတီးပြီးငါတို့ကဝမ်းမြောက်ဝမ်းသာဖြစ်မှာပါအဲ့ဒါငါရဲ့အဆုံးဖြတ်ချက်ပဲဟာကင်ကောင်းတယောက်ဖြစ်ပါစေကွယ်တော်ပါတယ်လို့ပါဟုတ်ကျွန်တော်တို့လည်းဒီမှာအတူတူနေမယ်အဆင်ပြေနေတာဟုတ်ပဲဗျာမသွားပါနဲ့တော့ဟုတ်ပါတယ်ကိုမောင်ကိုမောင်ကသွားပြီးပါပြန်လာဖို့ကမသေးကြဘူးဆိုတော့ဟုတ်ပါတယ်ကိုမောင်မသွားပါနဲ့ဗျာကျွန်တော်ကိုမောင်ကိုပြောင်းမဆောင်ရှိရတယ်ကျွန်တော်တောင်းမှပါလေဗျာမသွားပါနဲ့နော်ဟုတ်ရအောင်ဟုတ်ပါတယ်ကိုမောင်သွားပြင်းနေပြန်လာပါကိုမောင်နေပါကွာမင်းတို့လည်းသိပြီးစိတ်မကောင်းအောင်ပြစ်ကြပါနဲ့ဒီလိုပဲပေါ့ကွာငါလည်းခဏပြန်ရပါဦးဒီကရေးကြည့်တာမင်းတို့လင်းယုံမှလေအလုပ်ကိုစူးစမ်းအပေါ့စစ်စုံတော့မလုပ်နဲ့好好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 好แกๆๆๆโจ้ไว้ตะลงเนี่ยเบี้ยแม้ไม่รู้แหละม้าๆเม้อาจารย์โตติลงงารู้ล่ะล่ะจนดีอ่ะดีเตดามาไม่เปล่าเนี่ยอารมณ์ดีกว่าม้าๆเม้ไอ้เปลี่ยนไล่แกမင်းနဲ့သမီးတွေမင်္ဂလာဥဆုံးကျွေးဖို့ဘုန်းကြီးပင်ရအောင်ပဲလေ။ကြာကြာတဲ့အတိုင်းပဲ။ဟုတ်တယ်မောင်ရဲ့သူတို့အားလုံးရံကုန်ပြန်သွားကြပြီ။ဇေလင်းပိုင်ရဲ့မိကြီးနဲ့သားပြန်ခေါ်သွားကြတယ်လေ။ဇေလင်းပိုင်ရဲ့မိကြီးနဲ့သားလည်းပြန်ခေါ်သွားကြတယ်။ဟုတ်တယ်မောင်ရဲ့တပည့်ကိုလည်းလေရေလက်တရားရုံးမှာတရားဝင်กว่าဆက်စားကြုံးမှာတမတ်ထိုးပေးခဲ့တယ်တရားဝင်กว่าရှင်းပေးခဲ့ရတာဒီကတကယ်လက်မထိုးပေးခဲ့တာနော်အုတ်ချိုရင်မှုရှိမှာရောတရားသူကြီးရှိမှာပါအတိတ်တည်းအနေနဲ့တရားဝင်กว่าရှင်းစားကြုံးလက်မထိုးခဲ့တာအမငါတို့မိသားစုတကောင်လွန်ခဲ့ပါပြီကွာအာယုံမိုးတောက်ရောက်ပါตาลีอ่ะရှိပါတယ်မောင်ရဲ့ตาลีကိုဆရာမနဲ့ခဏအထားခဲ့ရာအရောက်တော့မှာခါရပန်းချင်ဟုတ်ဘူးလဲမေမေဟောလာတာတာဟောလာနေတော့ညောဟုတ်အဲ့ဆိုဘူးတို့သွားကြအေးလဲမောင်ရဲ့မြေလက်တရားရောI'm gonna go get some more.